worship service 간에마要起来我变来祝福吧嘞都在神的偏爱那把我就用那一句话奇妙嘞多贵在要 come on
Yeah.
Watch the moon, watch the rain.
Jesus in heaven. La manchi la baba. Oh, and I shall the love that I'm going to share with Jesus. Oh, and the mother of all. Oh, and I shall the love. The love of so many that I'm going to share with Jesus. La manchi la baba. It's you. 신의 불리로 주의 마 변한 찾아 은혜와의 밤에 오길 아멘. 서비스 간비마 용지도 미다스미하고 변래비마 주소 바래 저러가로 바스터 조셔표 표 바래 저 용지도 미다스미야 코치 마두두과 셀럽비마 너구바도 앞에 배아시의 면마도레마 아두두과 고개우연도 표 바래 디네 너구바도의 강생가로 New Normal Disciples의 강생리 표 바래 디네 너구바도 앞에 이네 지슈니자레 온라인 앞에 지슈니자레 미다스미야 땡에 아따다레마 ဖယားရှင် မာဇာချင်း လွတ်မြောက်ချင်တဲ့ အနာရောဂါညင်းချင်းကို တာ위 အထူးခံစားပါစေလို့ ဒီနေ့ ယုံကြည်သူမိသားစုများကို ဆုတောင်းကောင်းချီးပေးပါရစေ ကျွန်တော်တို့ CMC အသင်းတော် အနေနဲ့ ကျွန်တော်တို့ အပတ်စဉ် တနင်္ဂနွေနေ့မှာ ပုံမှန် ဝတ်ပြု စီဝေးကိုယ်ကျင်း ပြန်လည်ရှိနေပြီးတော့မှ ကျွန်တော်တို့ Bible House မှာပေါ့နော် အနည်းလေး နှစ်နာရီမှ ကျွန်တော်တို့ ပြန်လည်ပြီးတော့မှ ဝတ်ပြုကိုယ်ကျင်း Physical Service ရှိနေပြီးတော့မှ Online Service နေ့ကတော့ စနေနေ့ဒီမှာ ရှိနေပါတယ် Okay, bah. Ini jauh aku cima. Pihak saya memang dorima, bukan? Jauh tu tu, nak buat apa? Kau kau boleh entah. Apa yang cakap ini ni? Kalau di awal rasa, kan jin ni apa yang nasego? Pecah mana? Tu tu, apa yang cakap ini pecah lo? Di ni nak buat apa? Taja, jadu cakap itu kau lepas apa? Kalau di awal rasa, kan jin ni apa yang nase? Ngadi kredit ni adu, lawak kerai mati kami, tu dale. အသက်ရှင်သည်ထိုသောဆိုသောငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏ကိုခန္ဓာ၌ယခုငါရှင်သောအသက်သည်ဖျားသခင်၏သားတော်ကိုယုံကြည်ခြင်းအဖြစ်တည်၏သားတော်သည်ငါကိုချစ်၍ငါအဖို့ကိုကိုကိုစွန့်တော်မူ၏ဟာလေလုယာဖတ်ရှုတော်နှုတ်ကပတ်တော်အဖြစ်ရောက်ဆိုင်ရင်အသက်တာထဲမှာဖျားရှင်ကောင်းချီးအထူးရှိပါစေအာမင်ဆိုတော့ယနေ့ကျွန်တော်တို့ယုံကြည်သူမိသားစုများကျွန်တော်ရဲ့အသက်တာထဲမှာအထူး
အဲကျွန်တော်တို့ဘောနော်မြင်တွေ့နေရတဲ့အရာတွေသင်ယူနေရတဲ့အရာတွေမြောက်များစွာရှိပါလိမ့်မယ်အဲ့ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာထဲမှာဘုရားရှင်ကိုမြည်ဆန်းခြင်း၊ကောင်းချီးမင်္ဂလာခံစားရခြင်း၊အနာငိမ့်ခြင်း၊ဘုရားရှင်နမိတ်လက္ခဏာပြုခြင်းဆိုတဲ့အမှုရာတွေရှိနေသလိုဒီနေ့အထူးသဖြင့်ဘုရားရှင်တင့်ကိုဘလောက်ချစ်တယ်လဲဆိုတဲ့အရာတွေကိုလည်းအဲတင်ကြမယ်။ဂျေဇုတော်နဲ့ပတ်သက်တဲ့နှုတ်ကပတ်တော်တွေကိုလည်းတင်ကဟို
အင်တမထူးခြားသောဖွင့်ပြခြင်းနဲ့အတူကြားသိရမှာဖြစ်ပါတယ်။ဒါပေမဲ့ဒီယုံကြည်သူမိသားစုများကျွန်တော်တို့ရဲ့အသက်တာထဲမှာအင်မတန်မှအရေးကြီးတဲ့စကားလုံးလေးတစ်လုံးရှိပါတယ်။အဲ့ဒါကဘာလဲဆိုလို့ရှိရင် disciple လို့ခေါ်တဲ့တပည့်တော်ဖြစ်ခြင်းပဲဖြစ်ပါတယ်။ဒီကျွန်တော်တို့ယုံကြည်သူတွေကိုလူတွေကခေါ်တဲ့အခါမှာခရစ်ယာန်လို့ခေါ်ကြတယ်။ဒီခါလေးမှာကျွန်တော်တို့ကယုံကြည်သူလို့ကိုပြောလို့ရှိကြပါတယ်။ဒါပေမဲ့လူတွေတော်တော်များများရဲ့အသက်တာထဲမှာနှလုံးသားထဲမှာအင်တမပြောတာပေါ့နော်ပြောတာအနည်းဆုံးလို့ပဲပြောရမလားပေါ့နော်အဲ့ဒီစကားလုံးကဘာလဲဆိုလို့ရှိရင်တပည့်တော်ဆိုတဲ့စကားလုံးပဲဖြစ်ပါတယ်ဆိုတော့ဒီကျွန်တော်တို့ခရစ်ယာန်ဆိုတဲ့စကားလုံးပေါ့နော်ဒီစကားလုံးရဲ့တကယ်မူရဲ့အနက်အသေးပဲကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲ follower of Jesus Christ ပေါ့နော်ယေရှုခရစ်တော်ရဲ့နောက်ကိုလိုက်တော်သူဆိုပြီးတော့မှနာမည်ပြောင်းနေတဲ့nickname ပုံစံမျိုးပေါ့เนาะအမှဲ့ခံရတဲ့နာမည်လေးနာမည်မှဲ့ပေးခြင်းခံရတဲ့နာမည်လေးတစ်ခုဖြစ်ပါတယ် Crayon ဆိုတဲ့အရာပေါ့เนาะဆိုတော့တနည်းအားဖြင့်ပေါ့เนาะတကယ်တော့သူ့ရဲ့မူရဲ့အတိတ်ပဲကခရစ်တော်ရဲ့နောက်ကိုလိုက်တော်သူဆိုတဲ့အရာကိုကျွန်တော်တို့ကအခုချိန်မှာဒီစကားလုံးကပေါ့เนาะ Crayon လို့ပြောလိုက်တဲ့စကားလုံးကအနေငယ်ပေါ့နေတဲ့အောင်ဖြစ်နေတတ်ပါတယ်ဆိုတော့ယုံကြည်သူတွေကခရစ်ယာန်ဆိုတဲ့စကားလုံးကိုတိတ်မတုံးကြတော့ဘဲနဲ့ believer ဆိုတဲ့စကားလုံးပေါ့နော်ယုံကြည်သူမင်းကခရစ်ယာန်လားမဟုတ်ဘူးငါယုံကြည်သူဆိုပြောမှနော်တချို့တွေကလည်းအဲ့လိုပြန်ဖြေကြတာရှိပါတယ်အဲဘာကြောင့်လဲဆိုရင်ခရစ်ယာန်လို့ပြောပြီးဆိုလို့ရှိရင်ကဘာအနှံ့ပြားမှရှေ့ဂိုင်းကနာအသီးသီးကိုဆိုလိုတဲ့ပုံစံဖြစ်ပြီးတော့မှ believer လို့ပြောပြီးဆိုလို့ရှိရင်ယုံကြည်သူလို့ပြောလိုက်ပြီးဆိုတာနဲ့အဲသူက born again ပေါ့နော်တနည်းအားဖြင့်ဒုတိယမူချင်းဝင်ခံရတဲ့သူတယောက်နေနဲ့အဲဆိုလိုတဲ့ပုံစံမျိုးလည်းဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်ဆိုတော့ believer ဆိုတဲ့စကားလုံးကအဲနည်းနည်းလေးပို့ပြီးတော့ဟိုဂိုင်းကနာတွေရဲ့အထက်မှာပေါ့နော်အဲပို့ပြီးတော့မှ strong ဖြစ်တဲ့အောင်အောင်လေးခံစားရပါတယ်ဆိုတော့ဒီစကားလုံးကိုတော့မှတ်ပါတယ်အဲနှုတ်ကပတ်တော်ကလည်းပြောပါတယ်ဒီနေ့ကျွန်တော်ရဲ့အသက်တာဒီ believer ပေါ့နော်ယုံကြည်သူတယောက်ရဲ့အသက်တာကဒီနေ့အသက်ဆန်းရည်နော်စီးထွက်ရာရည်တွင်တစ်ခုနေနဲ့ဒီနေ့ကျွန်တော်ရဲ့အသက်တာတွေကနေတဆင့်အသုံးပြုမယ်ဆိုတဲ့အရာကိုလည်းဒီနှုတ်ဘွယ်တော်တွေမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။နော်ယုံကြည်သူမှတ်ရင်နော်တင်ကအသက်ဆိုင်ရေးစီးထွက်တော့ရေတွင်တစ်ခုဖြစ်တယ်နော်။တင်စီကနေစီးထွက်မှာဖြစ်တယ်။ဆိုတော့ဒါပေမဲ့ initial ရဲ့အသက်တာတွေမှာခုနက believer ပဲပြောပြောChristian ဆိုတဲ့နာမည်ပေါ့နော် Christian ဆိုတဲ့စကားလုံးကိုပဲသုံးတော့ဒီနေ့အင်မတန်အမအရေးကြီးကျွန်တော်တို့ဆင်ကျင်တဲ့နဲ့စကားလုံးတစ်ခုရှိပါတယ်။အဲ့ဒါပါလဲဆိုလို့ရှိရင် disciple ဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ခရစ်တော်ရဲ့တပည့်တော်ဖြစ်ခြင်းကယေရှုရဲ့အသက်တာထဲမှာတင့်ကိုတင်ခရစ်ယာန်လို့ပဲခေါ်ခေါ် believer လို့ပဲခေါ်ခေါ်အင်မတန်မှအရေးကြီးတဲ့အရာကကိုယ့်ကိုကျွန်တော်တို့ဆန်းစစ်ရမယ့်အရာကငါကခရစ်တော်ရဲ့တပည့်တော်ဖြစ်နေပြီလားဒါမှမဟုတ်ရှင်ငါရဲ့အသက်တာထဲမှာခရစ်တော်ရဲ့တပည့်တော်တယောက်နေနဲ့ခရစ်တော်ရဲ့နောက်လိုက်တယောက်နေနဲ့ငါရဲ့အသက်တာထဲမှာကြီးထွားနေသလားဆိုတဲ့အရာကိုဆင်ခြင်သုံးသပ်ပွင့်ရတဲ့အခုချိန်ကအင်မတန်မှကောင်းသောအချိန်ကာလတစ်ခုဖြစ်ပါတယ်ဆိုတော့ဖျားရှင်ကဒီတော်အတွင်းမှာပေါ့နော်ကျွန်တော်ကိုဒီနှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုစဉ်းစားဆင်ခြင်တဲ့အခါမှာဘာအကြောင်းကိုဖွင့်ပြလဲဆိုလို့ရှိရင် new normal discipleship ဒါမှမဟုတ် new normal disciple in new normal harvest ဆိုပြီးမှဖျားရှင်ကဖွင့်ပြပါတယ်အခုလက်ရှိမှာလည်းဒီလိုမျိုးပေါ့နော် covid-19 ဒီအခြေအနေကာလဖြစ်ပျက်နေတဲ့အခြေအနေတွေမှာကျွန်တော်လူတွေတော်တော်များများကဒီ covid-19 ပြီးသွားတဲ့အချိန်ခါမှာအားလုံးက new normal ဆိုတဲ့အရာကိုပြောနေကြပါတယ်ဒီ new normal ဆိုတဲ့စကားလုံးကိုမြန်မာမှုပြုကြည့်မယ်ဆိုလို့ရှိရင်တော့တာမန်အစ်စ်ပေါ့နော်ဒါမှမဟုတ်ဟောင်းအစ်စ်လို့ပဲပြောရမလားသို့မဟုတ်လူမှုပုံစံအပြောင်းလဲအစ်စ်လို့ပဲပြောရမလားတော့မသိဘူးပေါ့နော်ဆိုတော့ကျွန်တော်တို့လူတွေတော်တော်များများကဒီစကားလုံးလေးကိုစပြီးမှသုံးလာကြတယ် new normal lifestyle new normal business နော် new normal ကျွန်တော်တို့နော်ဒီဖြစ်လာမဲ့ဒီရောင်းဝယ်မှုတွေ new normal political ပေါ့နော်အထူးသဖြင့်ဒီစီးပွားရေးနယ်ပယ်တွေမှာလည်းဒီပုံစံအသစ်တွေပေါ့နော်ဒီတာမန်အသစ်ဆိုတဲ့အရာလေးတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒါပေမဲ့ဒီနေရာမှာတော့ကျွန်တော်အနေနဲ့ new normal disciple ဆိုတဲ့ဒီစကားလုံးလေးကိုတော့ဒီလိုမျိုးလေးမြန်မာမှုပြုချင်ပါတယ်အသွင်သစ်အစင်ဖြစ်နေတော့တပည့်တော်ဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်ဒီအကြောင်းအရာလေးဖြစ်ပါတယ်ဆိုတော့ယုံကြည်သူမိသားစုရဲ့အသက်တာထဲမှာကျွန်တော်ရဲ့ဘောနော်ရီမန်းချက်ပန်းတိုင်းရှိပါလိမ့်မယ်ကျွန်တော်တို့ကိုဖျားရှင်ခွဲခံထားတဲ့ခေါ်ခြင်းအကြောင်းအရာတွေမြောက်များစွာရှိပါလိမ့်မယ်ဒါပေမဲ့အဲ့ဒီအရာတွေထဲမှာအင်မတန်မှအရေးကြီးတဲ့ခေါ်ခြင်းတစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့ကိုဖျားရှင်က
မောင်မိုက်ထဲကနေပြီးတော့မှအလင်းကိုဘုရားရှင်ခေါ်ရတယ်เนาะပြီးတော့မင်းစစ်စစ်ရှိတော့ယေဘရဟိမင်းမျိုးနေနဲ့ဘုရားရှင်ခေါ်ရတယ်နောက်လူတစ်ယောက်နဲ့တစ်ယောက်မတူညီတဲ့ခေါ်ခြင်းတွေရှိတယ်တချို့ကိုဘုရားရှင်က market place နဲ့ပဲထဲမှာခေါ်ရတယ်တချို့ကကြတော့ဘုရားရှင်ကအမှုတော်မြတ်နယ်ပယ်ထဲမှာအချိန်ပြည့်အနေနဲ့အဲเนาะယေဘရဟိအနေနဲ့ဘုရားရှင်ခေါ်ရတဲ့အရာတွေရှိတယ်လို့တချို့တွေကိုကြတော့ဘုရားရှင်ကနော်နေပယ်နှစ်ခုစလုံးအတွက်နော် market place ရောဒီအမှုတော်မြတ်အတွက်ရောခေါ်ထားတယ်ဆိုတဲ့အရာတွေကိုလည်းပဲနော်ဒီ jewel bait ပေါ့နော် anointing ပေါ့နော်ဆိုတော့ရှင်တွဲနေတော့ပြိုင်ပေါ့နော်ပြိုင်သူနော်စီးဆင်းနေတဲ့အသုံးခံမဲ့ bait နဲ့အလိုသွားတဲ့သူတွေလည်းဆရာတို့အခု new normal အနေနဲ့တွေ့ရမှာဖြစ်ပါတယ်ဆိုတော့အမှန်တမ်းအရေးကြီးတဲ့အရာကဘောနော်ကျွန်တော်ရဲ့အသက်တာတွေမှာစဉ်းစားဆင်ခြင်တဲ့အရာကဘာလဲဆိုလို့ရှိရင်ယနေ့ဒီလိုမျိုးတိုးတက်ပြောင်းလဲနေတဲ့အချိန်ကာလတွေမှာယနေ့တင်တိထားတဲ့အရာတခုကတင်ရဲ့အသက်တာတွေမှာတင်ကြီးထွားနိုင်တဲ့တင်ရဲ့ potential တင်ကြီးတင်ရဲ့အသက်တာတွေမှာတင်သွားရမယ်တင်ရဲ့ခေါ်ခြင်းတွေတချို့ຢာတွေကတင်တိပြီးသားဖြစ်ကောင်းဖြစ်လိမ့်မယ်တချို့ຢာတင်တိကျင်မှတိလိမ့်မယ်တချို့ကကြောက်လဲကျွန်တော်ရဲ့ခေါ်ခြင်းကဘယ်မှာလဲပေါ့เนาะကျွန်တော်ကိုဖះရှင်ကဘယ်နားမှာခေါ်ရတာလဲလို့တင်မေးခွန်းထုတ်မယ်ဆိုလို့ရှိရင်ယနေ့အင်တာမအရေးကြီးတဲ့ຢာကခေါ်ခြင်းနဲ့ပတ်သက်လို့ပေါ့เนาะဒီနေ့မှာလမ်းကြုံတော့ပြောချင်တဲ့ຢာကတော့နံပါတ်1ချက်သူနဲ့ယင်းဒီကြောင်းဝင်ဖို့ဖះရှင်တင်ကိုခေါ်ရတာဖြစ်တယ်တနည်းအားဖြင့်ခေါ်ခြင်းသည်ရှုပ်ထွေးရာမဟုတ်ပါဘူးခေါ်ခြင်းဆိုတဲ့ຢာကကျွန်တော်အခြေခံပေါ့เนาะသူရဲ့ foundation ကိုနားလည်ရင်တင်ရဲ့အသက်တာထဲမှာတင်ကိုဖះရှင်ဘယ်ကိုခေါ်ထားသလဲဆိုတဲ့ຢာကိုရှင်းရှင်းလင်းလင်းသိမှဖြစ်တယ်နံပါတ်1ချက်ဖះရှင်ကသူနဲ့ယင်းဒီကြောင်းဝင်ဖို့တင်ရှိနေတဲ့နေရာရဲ့မှာတင်ရှိနေတဲ့လုပ်ငန်းခွင်ပဲဖြစ်ဖြစ်အမှုတော်မြတ်ပဲဖြစ်ဖြစ်တင်ရှိနေတဲ့နေရာမှာသူနဲ့အကြောင်းဝင်ဖို့เนาะတင်ရှိနေတဲ့အကြောင်းတင်ရှိနေတဲ့တက္ကသိုလ်မှာသူနဲ့အကြောင်းဝင်ဖို့ဘုရားရှင်တင်ကိုခေါ်ရတာဖြစ်တယ်။နောက်တစ်ခုထပ်ပြီးကြည့်မယ်ဆိုရင်တင်ကိုဘုရားရှင်ကမှောက်မိုက်ထဲကနေအလင်းကိုခေါ်ရတယ်။နောက်ထပ်ပို့ပြီးအရေးကြီးတဲ့အရာတစ်ခုကဘာလဲဆိုလို့ရှိရင်ဘုရားရှင်ခေါ်တဲ့ခေါ်ခြင်းတွေအများကြီးရှိတဲ့အရာတွေကတစ်ခုကဘာလဲဆိုလို့ရှိရင်တင်ကိုသူ့ရဲ့တပည့်တော်နေနဲ့ခေါ်ရတာဖြစ်ပါတယ်။အာမင်။ဒီယုံကြည်သူမိသားစုများဘုရားရှင်တင်ကိုသူ့ရဲ့တပည့်တော်နေနဲ့ခေါ်ရတဲ့ဆိုရအောင်မမေ့ဖို့ရအတွက်ဖြစ်ပါတယ်။ဒီခါလေးမှာကျွန်တော်ယုံကြည်သူယုံကြည်သူတွေရဲ့အသက်တာထဲမှာကိုယ့်ရဲ့ခေါ်ခြင်းကဘယ်ဟာဖြစ်လဲဆိုရအောင်ကျွန်တော်ကအာအသင့်နေရင်းနဲ့ရှားပွေနေရင်းနဲ့အချိန်ကြီးကုံသွားလေးရှိတတ်ကြတယ်။အင်တမအရေးကြီးတဲ့အရာကတင့်ရဲ့အသက်တာထဲမှာတင့်ကိုဖျားရှင်ခေါ်ရတဲ့အချို့သောခေါ်ခြင်းတွေကိုတင့်အတိအကျမသိသေးနေပါစေ။အင်တမအရေးကြီးတဲ့အရာကတင့်ရဲ့အသက်တာထဲမှာတင့်ကိုဖျားရှင်နှုတ်ကပတ်တော်အဖြစ်တင့်ကိုခေါ်ရတဲ့အရာတွေကိုတင့်သိပြီးတော့မှတင့်ဒီတိုးပါးကြီးထွားနေဆိုလို့ရှိရင်တင့်မေဆွေရဲ့တရားတွေမှာဖះရှင်ရဲ့နဲ့နေသောပေါ့နော်လှပသောခေါ်ခြင်းကိုတင်သာ၍တို့၍တည်ကြွလာမှာဖြစ်ပါတယ်။ယနေ့ယုံကြည်သူမိသားစုများဖះရှင်တင့်ကိုတပည့်တော်ဖြစ်ခေါ်ရပါတယ်။ခရစ်တော်ရဲ့နောက်ကိုလိုက်တော်သူတယောက်နေနဲ့ဖះရှင်တင့်ကိုခေါ်ရတဲ့ဆိုရရကတင့်ရဲ့ခေါ်ခြင်းဖြစ်တဲ့ calling ဆိုရရကိုတင်နားလည်ပြီဆိုလို့ရှိရင်ဒီကျော်ရဲ့တရားတွေမှာကျွန်တော်တို့ဆက်ပြီးလှုပ်ဆောင်မယ့်အရာကနေ့ရက်တိုင်းမှာထိုအရှင်နဲ့အတူယင်းဒီကြောင်းဝင်ပြီးတော့မှအသက်ရှင်ဖို့ရန်အတွက်ဖြစ်ပါတယ်။ဆိုတော့ကျောင်းနေနဲ့ရှောင်းခရင်ခန်းကြီး10ပေါ့နော်အပိုင်ငယ်31ကနေ32ကိုဖတ်ချင်ပါတယ်ထို့အခါယေရှုကသင်တို့ဒီငါ၏ဒေသနာ၌တည်လျေငါတပည့်အမှန်ဖြစ်ကြ၏တမန်တော်ကိုလည်းတိကျသဖြင့်ထိုတရားသည်သင်တို့ကိုလွတ်လိမ့်မည်ဟုယုံကြည်သောယူဒလူတို့အားမိန့်တော်မူ၏ဖတ်ရှုသောနှုတ်ဘတော်ပြောဆိုင်အသက်တာထဲမှာဘုရားရှင်ကောင်းချီးအထူးရှိပါစေဒီနှုတ်ဘတော်ကဘာပြောနေသလဲဆိုလို့ရှိရင်ဒီကျော်ရီရဲ့အသက်တာထဲမှာခရစ်တော်ရဲ့တပည့်တော်၌တပည့်တော်ဖြစ်ခြင်းဆိုရာကခရစ်တော်ရဲ့ဒေသနာ၌တည်တော်သူခရစ်တော်ပြောတဲ့မိမ့်မာတဲ့အရာတွေကိုတည်တော်သူဖြစ်တယ်ဆိုလို့ရှိရင်ဒီကျော်ရီရဲ့အသက်တာသည်ခရစ်တော်ရဲ့တပည့်အစစ်မှန်ဖြစ်ခြင်းဆိုရဲအသက်တာကိုဆိုလိုနေတယ်ဆိုရာကိုဒီနှုတ်ဘတ်တော်ကပြီးကျွန်တော်နားလည်လို့ရပါတယ်ဒီရာကဒီကျော်ရီရဲ့အသက်တာထဲမှာအင်မတမရိုးရှင်းသောအရာဖြစ်ပြီးတော့မှအင်မတမနားလည်ဖို့လွယ်ကူသောအရာဖြစ်တော်ညာလည်းပဲကျွန်တော်တို့ယုံကြည်သူတွေကကျွန်တော်ရဲ့အသက်တာထဲမှာပေါ့နော်ဒီလိုမျိုးကိုကြီးထွားမယ်ကိုယ့်ရဲ့ဖြစ်ခြင်းကိုကျွန်တော်တို့မတိမတာလေးနေပေါ့နော်လှစ်လျှှုမိသလိုများဖြစ်နေချာမလားပေါ့နော်ဆိုတော့ဆရာအနေနဲ့ဒီအရာလေးကိုအထူးပဲခံစားရပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီအခုလိုမျိုး21ရာစုပေါ့နော်ပြောရမလားအခုနော်အင်မတမတိုးတက်ပြောင်းလဲလာတဲ့ခေတ်မှာအင်တမရေပန်းစားတော့ပေါ့နော်နှုတ်ကပတ်တော်ရှိတယ်အင်တမရေပန်းစားတော့စကလုံးနေရှိတယ်ပေါ့နော်ဆိုတော့ယုံကြည်ခြင်းအကြောင်းကျွန်တော်ပြောမယ်ဂျေစုတော်အကြောင်းကျွန်တော်ပြောမယ်အင်တမနဲ့နဲသောအရာတွေပေါ့နော်စုဂျေစုအကြောင်းတွေကျွန်တော်ပြောတဲ့အရာတွေမြောင်များစွာရှိပါလိမ့်မယ်အင်တမကောင်းသောအရာဖြစ်ပါတယ်ဒါပေမဲ့ယနေ့ကျွန်တော်ရဲ့အသက်တာထဲမှာတကယ်ပဲယနေ့တိုင်းနိုင်ငံတွေကိုပြောင်းလဲတဲ့အသက်တာယနေ့
history maker အသက်တာပေါ့နော်အထူးသဖြင့် blessing maker ပေါ့ကောင်းချီးကိုခံစားရတဲ့သူမဟုတ်တော့ဘဲနဲ့ကောင်းချီးကိုဖြစ်ပွားစေတဲ့အသက်တာမျက်မှောက်တော်ကိုခံစားတွေ့ကြုံတဲ့အသက်တာမဟုတ်တော့ဘဲနဲ့မျက်မှောက်တော်ကိုတည်ဆောင်တဲ့အသက်တာဒီတပည့်တော်ဖြစ်သောအသက်တာဖြစ်တယ်Hallelujah. ဒီ CMC ယုံကြည်သူမိသားစုများ၊ဒီ online ကနေကြည့်ရှုနေတော့ယုံကြည်သူမိသားစုများကျွန်တော်အားပေးချင်ပါတယ်။ဒီကျွန်တော်တို့ရဲ့အသက်တာတွေမှာအင်မတန်အရေးကြီးတဲ့အရာကဒီခရစ်ယာန်ဆိုတဲ့အသက်တာတွေမှာတတိယဖြစ်ဘာသာရေးဆိုတဲ့အသက်တာ၊ထုံနှန်းစင်လာဆိုတဲ့အသက်တာ၊ဂိုင်းကနာဆိုတဲ့အသက်တာတွေမှာကျွန်တော်တို့ဒီရှိနေဖို့ရန်အတွက်ပဲမဟုတ်ဘဲနဲ့ကျွန်တော်ရဲ့အသက်တာတွေမှာအင်မတန်အရေးကြီးတဲ့အရာကျွန်တော်ပြန်ပြီး refocus ပေါ့နော်။ကျွန်တော်ပြန်လှည့်ပြီးတော့မှ realignment လုပ်တဲ့အရာကပါလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီခရစ်တော်ရဲ့တပည့်တော်ဖြစ်တယ်ဆိုရကျွန်တော်ရဲ့ဖြစ်ချင်းကိုကျွန်တော်ပြန်လည်ပြီးတော့မှပြန်လည်ပြီး realignment လုပ်ဖို့ပေါ့เนาะဒီ2020မှာယနေ့အချိန်အခါကိုကျွန်တော်ကာလအချိန်ကိုကျွန်တော်ရွေးနှုတ်ပြီးတော့မှအကောင်းဆုံးအသုံးချဖို့ရန်အတွက်ယနေ့ယုံကြည်သူမိသားစုများကျွန်တော်အားပေးချင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ယနေ့ကျွန်တော်ရဲ့အသက်တာဒီတကယ်ပဲတပည့်တော်ဖြစ်ခြင်းနဲ့မှာစစ်မှန်စွာကြီးထွားနေမှာဒါလေ healthy grow ပေါ့နော်တကယ်ကိုကျန်းမာစွာနဲ့ကြီးထွားခြင်းဆိုတဲ့အရာကိုကျွန်တော်ရဲ့အသက်တာနဲ့ပဲအသီးသီးမှာဒီနေ့တွေ့ကြုံခံစားရမှာဖြစ်ပါတယ်ဒီတဲ့စစ်မှန်သောအောင်မြင်ခြင်းကိုသင်လို့ခြင်းနဲ့စစ်မှန်သောညိတ်သက်ခြင်းကိုသင်လို့ခြင်းနဲ့စစ်မှန်သောကြွယ်ဝချမ်းသာခြင်းကိုသင်လို့ခြင်းလားအရာအားလုံးကဘယ်ထဲမှာရှိလဲဆိုလို့ရှိရင်ခရစ်တော်ထဲမှာရှိပါတယ်အရာအားလုံးကခရစ်တော်ထဲမှာရှိပါတယ်ဒါပေမဲ့အဲ့ခရစ်တော်ထဲမှာရှိနေသောထိုအရာအလုံးစုံကိုဒီကျွန်တော်ရဲ့အသက်တာထဲမှာပေါ့နော် access လုတ်စီသောအရာပေါ့နော်ကျွန်တော်တို့ကိုခွင့်ပြုသောအရာဒီထဲမှာကျွန်တော်ရရှိရယူနိုင်သောအသက်တာဒီဘယ်လိုအသက်တာမျိုးလဲဆိုလို့ရှိရင်တပည့်တော်ဖြစ်တို့ဘွားအသက်ရှင်သောအသက်တာတို့မဟုတ်အသွင်သည်အစဉ်ဖြစ်နေသောတပည့်တော်အသက်တာကသာလျှင်ဒီကျွန်တော်တို့ဒီကျွယ်ဝပြည့်စုံသောအသက်တာကိုခံစားမှာဖြစ်ပါတယ်ဒီတပည့်တော်ဖြစ်ခြင်းဆိုရရာကဒီလူတွေတော်တော်များများတဲ့ဘာကြောင့်ရေပန်းမစားဘူးလဲအခြားသောယနေ့ပေါ့နော်ဒီနော်ဒီနှုတ်ကပတ်တော်ဒီဒီအချို့သော topic တွေတက်ပေါ့နော်ဘာကြောင့်ပို့ပြီးရေပန်းမစားသလဲဆိုလို့ရှိရင်တပည့်တော်ဖြစ်ခြင်းကအဖို့ခပေးရပါတယ်အဖို့ခဆိုတဲ့အရာပါတဲ့အတွက်ကြောင့်ကျွန်တော်တို့ယုံကြည်သူတော်တော်များများကတပည့်တော်ဆိုတဲ့စကားလုံးကိုမသုံးပါဘူးအဲနောက်သုံးတဲ့အရာတော့ရှိပါတယ်ဒါပေမဲ့ဘယ်မှာသုံးလဲဆိုလို့ရှိရင်တပည့်တော်ဖြစ်ခြင်းသင်တန်းဆိုပြီးတော့မှာနော်ကျွန်တော်တို့ program တွေရှိပါတယ်အဲကျန်းစာကြောင်းတွေရှိပါတယ်အဲဒီကျန်းစာကြောင်းတွေ program တွေနော်အသင်းတော်ကသင်တဲ့ training and equipment တွေကိုကျွန်တော်နေနေပေါ့နော်ဒါအင်တမကောင်းသောအရာဖြစ်တဲ့အင်တမလိုအပ်သောအရာတစ်ခုဖြစ်ပါတယ်ဒါပေမဲ့အင်တမအရေးကြီးတဲ့အရာကကျွန်တော်တို့ဒီတပည့်တော်ဖြစ်သင်တန်းတွေတက်လိုက်လို့တပည့်တော်ဖြစ်ခြင်းနဲ့သက်ဆိုင်တဲ့ cost တွေကို Bible study လုပ်လို့ကျွန်တော်တို့ကတပည့်တော်ဖြစ်သွားတာမဟုတ်ပါဘူးအင်တမအရေးကြီးတဲ့အရာကကျွန်တော်တို့ရဲ့အသက်တာတွေမှာတပည့်တော်ဖြစ်ခြင်းသည်တပည့်တော်ဖြစ်ခြင်းသည်သင်ကိုယ်တိုင်ကလိုချင်တဲ့စိတ်ဆန္ဒရှိရပါမယ် desire ရှိရပါမယ်သင်ကိုယ်တိုင်ကတပည့်တော်ဖြစ်ခြင်းနဲ့စိတ်ခရစ်တော်ရဲ့နောက်လိုက်ခရစ်တော်ရဲ့တပည့်တော်ဖြစ်ခြင်းနဲ့စိတ်ရှိဖို့ရတဲ့အင်တမလိုရပါတယ်နံပါတ်1ချက်အနေနဲ့နံပါတ်2ချက်အနေနဲ့ပါလဲဆိုလို့ရှိရင်ဒီသင်ကိုယ်တိုင်ကဒီတပည့်တော်တယောက်ဖြစ်ဖို့ရတဲ့အဖို့ခပေးခြင်းတော့စိတ်ရှိဖို့ရတဲ့ဒီနှစ်ချက်လေးကိုဆရာအနေနဲ့အားပေးခြင်းပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်တပည့်တော်ဖြစ်ခြင်းကဒီနေ့ရက်တိုင်းမှာဒီဆုံးဖြတ်ချက်ကိုချရပါတယ်။နေ့ရက်တိုင်းမှာရွေးချယ်မှုကိုလှုပ်ဆောင်ရတယ်။ဒါမလို့ယုံကြည်သူတော်တော်များများကဒီကျွန်တော်ရဲ့အသက်တာတွေမှာတပည့်တော်ဖြစ်ခြင်းဆိုတဲ့စကားလုံးကိုပြောပြီးဆိုလို့ရှိရင်အဖို့ခပေးရတဲ့အရာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သိပြီးရောမှာပေါ့နော်ဒီစကားလုံးဒီ topic လေးမျိုးကိုပြောတာမျိုးအင်တမရှားပါတယ်ဂျေဇုတော်အကြောင်းကိုကျွန်တော်တို့အခုခေတ်အချိန်ခါမှာပြောတဲ့အရာတွေမြောက်များစွာကြားပါလိမ့်မယ်အင်တမကောင်းပါတယ်ဒီခရစ်တော်အားဖြင့်ပြုတော်ဒီခရစ်တော်ရဲ့အသွေးတော်နဲ့ရွေးဝယ်ခြင်းအားဖြင့်ရရှိတော်ထိုဂျေဇုတော်ဒီကျွန်တော်ရဲ့အသက်တာထဲမှာဒီဂျမ်းမာခြင်းဘုရားရှင်ရဲ့ကွဲကားခြင်းဘုရားရှင်ရဲ့မဆာခြင်းနဲ့နမိတ်လက္ခဏာဖြစ်ခြင်းကိုခံစားရုံလောက်ပဲဆိုလို့ရှိရင်ကျွန်တော်တို့ဒီ baby christian ပေါ့နော်သူငယ်ဆိုတဲ့အစ်စ်မှာကျွန်တော်တို့ကရှိနေမှာဖြစ်ပါတယ်ဒါပေမဲ့ယေရှုတော်ရဲ့မူလရည်ရွယ်ချက်ကတော့မူရေးရည်ရွယ်ချက်ဒီပါလဲဆိုလို့ရှိရင်တပည့်တော်ဖြစ်စေဖို့ရတဲ့ဖြစ်ပါတယ် hallelujah ယေရှုတော်ကတကယ်တော့ယနေ့ဘုရားရှင်ရဲ့အထံတော်မှလာတော့အစွမ်းတကုတ်ဖြစ်တယ်ဘလို့အစွမ်းတကုတ်လဲဆိုလို့ရှိရင်ယနေ့ကျွန်တော်တို့လူအားဖြင့်မလုံနိုင်တော့လူအပြည့်မတက်ဆွမ်းနိုင်တော့ဒီနေ့တင့်ရဲ့အသက်တာထဲမှာကြီးထွားခြင်းတပည့်တော်အဖြစ်ကြီးထွားခြင်းဆိုရဲဒီနေ့တင့်ရဲ့ calling တင့်ရဲ့ potential ကိုကြီးထွားစေတော့ဒီနေ့ပြုပြင်ပြောင်းလဲစေတော့တကောတော်ဒီဒီနေ့ယေရှုတော်ဆိုရဲတကောတော်ပဲဖြစ်ပါတယ်ဒါကြောင့်မလို့မရှိယုံကြည်သူမိသားစုများကျော်ရဲ့အသက်တာထဲမှာအသွင်သက်အဆန်ဖြစ်တော့တပည့်တော်အထူးသဖြင့် new normal disciple လို့ပြောတဲ့အခါမှာအဲ့ဒီပြောင်းလဲတိုးတက်နေသောအချိန်ကာလထဲမှာအရာအားလုံးကအသီးသီးပေါ့နော်အစင်ဒီဇိုင်းပေါ့နော်တိုးတက်ပြောင်းလဲလာနေလေရှိတာရှိရဆိုတဲ့အရာကိုကျွန်တော်တို့နော်အချိန်ဟိုနဲ့ပြောင်းလဲလာတာကိုကျွန်တော်တွေ့ရမှာဖြစ်တယ်တတိယအဖြစ် lifestyle ကလည်းတဖြည်းဖြည်းချင်းနဲ့ပြောင်းလဲလာတယ်ဒါပေမဲ့မူလမူရင်းပေါ့နော်သူ့ရဲ့ကြောရိုးတွေကတော့မပြောင်းလဲဘူးဒါ
ါပေမဲ့စီးပွားရေးလောက်တဲ့လုပ်ပုံလုပ်နည်းတွေပြောင်းလဲလာနိုင်တယ် technology တွေတိုးတက်ပြောင်းလဲလာနိုင်တယ်နိုင်ငံရေးเนาะဒီနိုင်ငံရေးသဘောတရားတွေနောက်တခြားခြားပေါ့เนาะစီးပွားရေးလုပ်တဲ့အရာတွေပညာရေးဒါတွေအားလုံးကယနေ့ကျွန်တော်တို့အခုဒီ2020မှာဆိုလို့ရှိရင် new normal ဆိုတဲ့စကားလုံးအားဖြင့်အစ်စ်တွေပေါ့เนาะတိုးတက်ပြောင်းလဲလာနိုင်တဲ့ဆိုတဲ့အရာကိုကျွန်တော်တို့ကကြားသိပြီးသားဖြစ်ပါလိမ့်မယ် new normal disciple ဆိုတဲ့အရာကလည်းသို့မဟုတ် new normal discipleship ဒီလည်းပဲယနေ့ကျွန်တော်ရဲ့အသက်တာတွေမှာဘာကိုနားလည်လို့ရလဲဆိုလို့ရှိရင်ထိုတပည့်တော်ဖြစ်ခြင်းဆိုတဲ့အရာကယနေ့သူကပြောင်းလဲတိုးတက်နေတဲ့အရာတစ်ခုဖြစ်တယ်။ဒါပေမဲ့သူ့ရဲ့ဂျိုယိုကဘယ်တော့မှမပြောင်းလဲပါဘူး။ဘာကိုဆိုလို့ရလဲ။ဒီခရစ်တော်နောက်ကိုလိုက်ခြင်းနဲ့အဖို့ခပေးဖို့လိုလိုလားလားနဲ့ရွေးချယ်ပြီးတော့မှယနေ့အဖို့ခပေးတော့နှလုံးသားတွေကဘယ်တော့မှပြောင်းလဲတော့မှမဟုတ်ပါဘူး။ဘာကြောင့်လဲဆိုလို့ရှိရင်ခုခေတ်လိုမျိုးအချိန်ခါမျိုးမှာ disciple ဆိုတဲ့အရာကကြီးစရာလိုမျိုးပေါ့နော်။သို့မဟုတ်ကျွန်တော်တို့အခုခေတ်နေနေဆိုရင်တိတ်ပြီးအံမကိုက်တဲ့စကားလုံးပေါ့နော် discipleship ပေါ့နော်ဆိုရဲအရာမျိုးကိုမြင်ကောင်းမြင်နေပါလိမ့်မယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကသင်တန်းတွေရှိတယ် course တွေရှိတယ်ဒါတွေပြီးသွားပြီဆိုတာနဲ့เนาะတပည့်တော်ဖြစ်ဖို့ရန်အတွက်လူတွေကို push လုပ်ကြတယ်။တချို့ကလည်းတပည့်တော်ဖြစ်ခြင်းကိုဦးစားပေးနေတယ်။ဒီအမှုတော်မြတ်လုပ်ငန်းတွေအမှုဆောင်ခြင်းတွေရှိတယ်လို့တချို့တွေကလည်းလူတွေကကဲတင်ချင်းရရှိတဲ့အရာပေါ်မှာပဲဝမ်းမြောက်ဝမ်းသာနေပေါ့နော်လူဘယ်နှယောက်ကတော့ဖြစ်ဟောနော်ကဲတင်ချင်းရတယ်ဘယ်နှယောက်လက်ထောင်လဲပေါ့နော်ဘယ်နှယောက်ကတော့ salvation ကတည်းကဖြစ်တယ်လဲနော်လူဘယ်နှယောက်ကဲတင်ချင်းရသွားပြီလဲဆိုတဲ့အရာပေါ်မှာဝမ်းမြောက်ဝမ်းသာနေဖြစ်နေကြပါဒါလည်းအင်တာမကောင်းပါတယ်ယနေ့ယုံကြည်လူတယောက်ရဲ့အသက်တာထဲမှာပေါ့နော်ယုံကြည်သူဖြစ်လာခြင်းတနည်းအားဖြင့်အသက်ရှင်သောဘုရားကိုတွေ့ကြုံခံစားပြီးတော့မှယုံကြည်သူတယောက်အနေနဲ့တက်လှမ်းခြင်းဆိုတဲ့အရာအင်တာမကောင်းတယ်သို့တော်ညာလည်းပဲယနေ့ကျော်ရီရဲ့အသက်တာထဲမှာယနေ့ခရစ်တော်ရဲ့မိမာချက်ဒီဒီသတင်းကောင်းကိုဝေငှောက်နေမကပဲနဲ့နော်ခရစ်တော်ရဲ့စစ်လွတ်တဲ့အတိုင်းလူမျိုးတကာစီကိုသွားပြောမှာငါတပည့်ဖြစ်စေကြလို့ဆိုတဲ့အတိုင်းပဲခရစ်တော်စီကနေနီးခံရတဲ့အရာတွေအားလုံးတမန်တရားကိုပြန်လည်ပြောမှာတုံတင်ခြင်းနဲ့ဗတ္တိဇံပေးခြင်းကဒီကျော်ရုပြန်လည်ပြောမှာ refocus ပေါ့နော် realignment ပြန်လုပ်ရမယ်အချိန်ခါဖြစ်တယ်လို့ကျွန်တော်အနေနဲ့ခံစားပါဗါတယ်ဒီလူတွေတော်တော်များများကအခုချိန်မှာနော် reset ပေါ့နော်ရလက်ပေါ့လူပနေအောင်ပြောင်းလဲလဲဆိုတဲ့အရာတွေနော်ဘယ်လိုမျိုးနော်ဘာတွေဖြစ်လာလဲဆိုတဲ့အရာတွေနော်ဘလောက်နော်အတင်းတော်ကြီးထွားတယ်လဲဆိုတဲ့အရာတွေက measure လုပ်တဲ့အရာတွေတိုင်းတာတဲ့အရာတွေဖြစ်လာတတ်ပါတယ်တကယ်တော့ဒီကျွန်တော်တို့ဒီလောကထဲမှာရှိနေအခါမှာလောကရဲ့စံတော့ပေါ့နော်ပေရန်တွေကိုဒီနေ့ကျွန်တော်တို့တိုင်းတာတာတဲ့ဘုရားရှင်ရဲ့စံပေရန်နဲ့ဒီကျွန်တော်တို့ရဲ့အတင်းတော်ကျွန်တော်တို့ရဲ့ cell group ကျွန်တော်တို့ရဲ့မိသားစုတွေမှာကျွန်တော်တို့တိုင်းတာတတ်ဖို့ရတဲ့အင်မတန်အရေးကြီးပါတယ်ဒီကျော်ရီအဲ့တရာထဲမှာတပည့်တော်ဖြစ်ခြင်းဆိုတဲ့အရာကမတိုးွားနေဘူးမကြီးထွားနေဘူးဆိုလို့ရှိရင်အသင်းတော်ရဲ့ကြီးထွားခြင်းက healthy ဖြစ်မှာမဟုတ်ပါဘူးဒီတကယ်ပဲကျမ်းမာစွာနဲ့နော်တန်ဆွမ်းစွာနဲ့ကြန့်ခိုင်စွာနဲ့ကြီးထွားတဲ့အသင်းတော်ကြီးထွားသောယုံကြည်သူမိသားစုများကြီးထွားနေသောဒီနော်ဒီနိုင်ငံတော်နဲ့ရှင်တဲ့စီးပွားရေးလုပ်ငန်းတွေခင်းတဲ့ business တွေကြီးထွားနေတော့ယနေ့ဘုရားရှင်နိုင်ငံတော်နဲ့ရှင်တဲ့ market place နယ်ပယ်တွေကယနေ့ကျွန်တော်ရဲ့အသက်တာတွေမှာစစ်မှန်တဲ့တပည့်တော်ဖြစ်ခြင်းကိုကျွန်တော်မတော်ဘူးဆိုလို့ရှိရင်ယနေ့ကျွန်တော်တို့ဒီနော်ဒုံရင်ဒုံရင်ဖြစ်နေတော့ယုံကြည်သူအသက်တာတွေမှာပဲကျွန်တော်ပြန်လဲပြောမှာပေါ့နော်ခြားလက်ပတ်ရမ်းပြောမှာအသက်ရှင်နိုင်စရာအကြောင်းဖြစ်ပါတယ်ဒါမလို့အခုလိုခေတ်ချိန်ခါမျိုးမှာပေါ့နော်တပည့်တော်ဖြစ်ခြင်းဆိုတဲ့အရာကကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်သူကအရင်ခစ်အချိန်ခါဆိုလို့ရှိရင်အထူးသဖြင့်ဒီအာရှသားတွေဆိုပို့ပြီးနားလေတယ်ပေါ့နော်တပည့်တော်ဖြစ်ချင်းဆိုရဲကအခုခစ်လိုမျိုးကျောင်းမှာသွားတက်လိုက်တာမျိုးပေါ့နော်6လတန်တန်9လတန်တန်3နှစ်တန်တန်4နှစ်တန်တန်သွားပြီးတော့မှတက်လိုက်တဲ့အရာမျိုးမဟုတ်ပဲနဲ့သူကဆရာတယောက်ရဲ့အနောက်မှာပေါ့နော်အထူးသဖြင့်ဒါ rabbit ပေါ့နော် rabbit ဆရာတယောက်ရဲ့အဲ့ဆရာတယောက်ရဲ့နောက်မှာလိုက်ပြီးတော့မှသူကไอ้เสียเนี่ยอตู่ป้อเนาะปัญญาเต็มอยู่อ่ะเลยบะนะนิดเนาะอะตู่ตู่เนี่ยเนาะปัญญาหว่าป้อเนาะตู่ปี่ส่งเนี่ยอธิป้อเนาะตู่ก็อแกนตะไม่ရှိပဲねไล่ရတယ်သူဆရာตั้วတဲ့နေရာသူဆရာကလမ်းဘေးမှာအိတ်ဆိုလဲအိတ်ပေါ့เนาะသူဆရာကဟိုတယ်မှာအိတ်ဆိုလဲအိတ်ပေါ့เนาะဆိုတော့ဆရာဘလို့ပဲဖြစ်ဖြစ်เนาะဆရာရဲ့နောက်ကိုไล่ပြီးတော့มาဝတ်ကြီးဝတ်ငယ်ပေါ့เนาะပြုစုပြီးတော့มาပညာသင်ယူခြင်းကဒါကเนาะဒီဂျူးလူမျိုးတွေရဲ့ rabbit ပေါ့เนาะဒီဆရာပေါ့ဒါဒီနှုတ်ကပတ်တော်ကိုတွန်တန်ပေးတော့ဆရာတယောက်ဆီကနေသင်က rabbit တယောက်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်သင်ကအဲ့ဆရာနဲ့အတူပေါ့เนาะအတူตั้วလာတက်ရတယ်အတူပေါ့เนาะသူနဲ့အတူသူ့ကိုပေါ့နော်ပြုစုပေးရတယ်ဆိုတဲ့အရာကိုယေရီကျော်တို့ကဒါကဒီတမန်ကျမ်းစာထဲမှာကျွန်တော်တို့လေ့လာကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ပုံစံလေးကိုတွေ့ရပါလိမ့်မယ်เนาะဆိုတော့ဒါကျွန်တော်တို့အာရှသားတွေတော့လည်းမစိမ့်ပါဘူးเนาะကျွန်တော်တို့ဒါပညာကိုလိုချင်တဲ့ဟုတ်
ဟိုခေတ်ချိန်ခါမှဆိုလို့ရှိရင်ကျွန်တော်တို့ကြောင်းနေတက်ကတော်တွေမရှိတဲ့ခါမှာအဲ့ဆရာတယောက်နောက်ကိုလိုက်ရင်းနေပေါ့နော်အဲ့ဆရာကိုပြုစုရင်းနေသူ့စီကနေပြီးတော့မှပညာသင်ကြားကြရတယ်ဆိုရာကိုအဲဒါကျွန်တော်တို့ကမစိမ့်မှုဆိုရာကိုကျွန်တော်နားလည်ပြီးသားဖြစ်ပါလိမ့်မယ်ဒီနေ့အတွင်တဲ့တပည့်တော်ဖြစ်ခြင်းဆိုရာအခုခေတ်အချိန်ခါမှာယေရှုခရစ်တော်ဒီငါနောက်တော့လိုက်လို့ဆိုပြီးတော့မှခရစ်တော်ကခေါ်လိုက်တဲ့အချိန်ခါမှာဒီနေ့ခုခေတ်နဲ့ကြည့်မယ်ဆိုလို့ရှိရင်တိတ်ပြီးရေပန်းမစားဘူးเนาะဘာကြောင့်လဲဆိုလို့ရှိရင်ခရစ်တော်ကအဲ့လိုပြောလိုက်ပြီဆိုတာနဲ့အာဘောเนาะဒီအားလုံးကတပည့်တော်တွေကသူတို့ရဲ့ဘိုက်ကိုနေကိုစွန့်ပြီးတော့မှချက်ချင်းဆိုတဲ့စကားလုံးပါတယ်เนาะ immediately เนาะချက်ချင်းကိုစွန့်ပြီးတော့မှခရစ်တော်နောက်ကိုလိုက်ကြတယ်เนาะဆိုတော့ဒီအရာကကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်လူယုံကြည်သူတွေရဲ့အတ္တထဲမှာကိုမရှိတဲ့အရာတွေကိုစွန့်ရခြင်းဆိုတဲ့အရာကတိတ်ပြီးရေပန်းမစားတဲ့စကားလုံးတစ်ခုဖြစ်ပါလိမ့်မယ်။ဒါမှမဟုတ်ဒီတပည့်တော်ဖြစ်ခြင်းဆိုတဲ့အရာကအခုခေတ်မှာပေါ့နော်လူတွေတိတ်ပြီးတော့ပြောတဲ့အရာတစ်ခုမဟုတ်သလိုအကျွန်တော်တို့တပည့်တော်ဖြစ်ခြင်းအကြောင်းကိုပြောတဲ့အချိန်ခါမှာလေကျွန်တော်တို့ဒီများသောအားဖြင့်ဒီ short term ပေါ့နော်6လ9လသင်တန်းနေအားဖြင့်တပည့်တော်နော်ဖြစ်သွားပြီဆိုတဲ့အရာအားဖြင့်ကျွန်တော်တို့ကဒီလိုမျိုးပေါ့နော်နားလည်နေကြတဲ့အရာဖြစ်ပါတယ်တကယ်တော့တပည့်တော်ဖြစ်ခြင်းဆိုတဲ့အရာယနေ့ကျွန်တော်တို့ရဲ့အတ္တထဲမှာကျွန်တော်တို့မတက်ဆွမ်းနိုင်တဲ့အရာကိုဘုရားရှင်ရဲ့ဂျေစုတော်အဖြစ်ယနေ့ရွေးချယ်နိုင်ခြင်းယနေ့ထို့ဘုရားရှင်နဲ့အတူမိသားရအကြောင်းဝင်နိုင်ခြင်းဆိုတဲ့အရာကိုဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်မို့အခုခေတ်အခြေခံမျိုးမှာဆိုလို့ရှိရင်ယနေ့ကျွန်တော်တို့ဒီကိုယ့်ရဲ့ရှိသရအရာအားလုံးစွန့်ပြီးမှကြောင်းနေမတက်တော့ဘူးအလုပ်တွေမလုပ်တော့ဘူးเนาะဆိုတော့ကိုယ့်ရဲ့เนาะမိသားစုအားလုံးကိုစွန့်ပြီးမှခရစ်တော်နာကိုလိုက်ဖို့เนาะဆိုတော့ပြောနေတာမဟုတ်ပါဘူးเนาะဆိုတော့ဒီနေ့ကျွန်တော်တို့အသွင်သစ်တပည့်တော်ဖြစ်ခြင်းဆိုတဲ့အရာကဒီနေ့သင်ရှိနေတဲ့နေရာမှာသင်ဒီခရစ်တော်နာကိုလိုက်ဖို့ရတဲ့မိမိမှာရှိတဲ့အရာအလုံးစုံကိုစွန့်တော့အတ္တအနေနဲ့သင်ရဲ့အတ္တထဲမှာသင်ဒီခရစ်တော်ရဲ့နောက်ကိုလိုက်တော့တပည့်တော်တယောက်ဖြစ်နိုင်ခြင်းဒီအသွင်သစ်ပေါ့နော်အစဉ်ဖြစ်နေတော့တပည့်တော်အထူးသဖြင့် new normal disciple တဲ့ဖြစ်နိုင်တယ်ဒါတဲ့ရဲ့ potential ဖြစ်တယ်တဲ့ရဲ့ခေါ်ခြင်းဖြစ်တယ်ဆိုရာကိုမမေ့ဖို့ရတဲ့အင်တမအရေးကြီးချောင်းကိုဒီမှာရှေ့ယုံကြည်သူမိသားစုများကျွန်တော်အားပေးခြင်းပါတယ်ပြောပြခြင်းပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီကျွန်တော်ရဲ့အသက်တာထဲမှာအထူးသဖြင့်ပေါ့နော်ကျွန်တော်တို့ယုံကြည်သူပေါ့နော်ခရစ်ယာန်ဖြစ်လာခြင်းဒီကျွန်တော်တို့ကအပြစ်ငရဲမရောက်တော့ဘူးကောင်းခြင်းမင်္ဂလာခံစားမယ်အထူးဖြင့်เนาะဒီကျွန်တော်တို့ဘုရားရှင်ပြည့်စုံပေးတော့ blessing တွေပေါ့เนาะအဲ့ဒီအကြောင်းတွေကိုယနေ့ကျွန်တော်တို့ကပြောကြတဲ့အရာတွေမြောင်များတော့ရှိပါလိမ့်မယ်ဒါပေမဲ့ယနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာသင်ကအဖို့ခပေးတော့အသက်တာအနေနဲ့သင်ကဆက်ပြီးသွားဖို့ရန်အတွက်ဆက်ပြီးကြီးထွားဖို့ရန်အတွက်ဆုံးဖြတ်ချက်မချဘူးဆိုလို့ရှိရင်ယနေ့ကျွန်တော်ရဲ့အသက်တာထဲမှာဘာဖြစ်နိုင်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီဝိညာဉ်ရေးအသက်တာထဲမှာသူငယ်အဆင့်နဲ့ပဲကျွန်တော်တို့သွားလာနေတော့အသက်တာဖြစ်နိုင်ပါတယ်နောက်ထပ်တစ်ချက်ကတော့ဒီကျွန်တော်ရဲ့အသက်တာတွေမှာဝိညာဉ်ကြီးကတက်လိုက်ကြလိုက်ဖြစ်ခြင်းဒီဘာကြောင့်လဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီတပည့်တော်ဖြစ်ခြင်းအသက်တာကိုမရွေးချယ်တဲ့အတွက်ကြောင့်ဖြစ်ပါတယ်နောက်ထပ်တစ်ခုထပ်ပြီးပြောမယ်ဆိုလို့ရှိရင်ဒီကျွန်တော်ရဲ့အသက်တာတွေမှာတပည့်တော်ဖြစ်ခြင်းအဆင့်ကိုမတက်လှမ်းမှုဆိုလို့ရှိရင်ဒီနေ့ဤလောကကမျှော်လင့်နေတဲ့အလင်းရဲ့ဓာတ်ပြီးပေါ့နော်ဤလောကရဲ့အလင်းဤလောကရဲ့စားဖြစ်ခြင်းဆိုတဲ့အရာကဒီကျွန်တော်ရဲ့အသက်တာတွေမှာတပည့်တော်ဖြစ်ခြင်းအဆင့်ကိုဆက်ပြီးမတက်လှမ်းရင်ကျွန်တော်တို့အားဖြင့်ကောင်းကြီးမင်္ဂလာဖြစ်လာမဲ့သူတွေကျွန်တော်တို့အားဖြင့်ဖခင်ကိုတည်လာမဲ့သူတွေပေါ့နော်ဒီသူတို့ရဲ့အသက်တာထဲမှာကျွန်တော်တို့အားဖြင့်ဖခင်ရှင်ပြုမဲ့အမှုရာတွေကိုယနေ့ကျွန်တော်တို့ဒီနှေးကွေးစီတဲ့သို့မဟုတ်ဟန်တားစီတဲ့အရာတွေဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့ထပ်ပြီးကျွန်တော်အားပေးခြင်းတယ်တပည့်တော်ဖြစ်ခြင်းအသက်တာဘာကြောင့်အင်တမအရေးကြီးတယ်လို့ထပ်ပြီးပြောမယ်ဆိုလို့ရှိရင် reward ရှိပါတယ် reward ရှိပါတယ် reward ဆိုတဲ့အရာကဆုလက်ရှိပါယနေ့ကျွန်တော်တို့အားလုံးကတစ်ချိန်မှာနော်ခရစ်တော်ရဲ့ပလင်တော်ရှိမှာပေါ့နော်ကျွန်တော်တို့အလုံးအတူတကွာပေါ်လာတဲ့အချိန်မှာယနေ့ကျွန်တော်တို့ဆုချီးမြှင့်ခြင်းဆိုတဲ့အရာရှိပါတယ်အတူချုပ်ပြောမယ်ဆိုလို့ရှိရင်တော့เนาะအထူးသဖြင့်ကျွန်တော်တို့ဒီကောက်ရိုးမျက်ချောက်တွေကလောင်ကျွမ်းသားမှဖြစ်ပြီးတော့မှရွှေငွေနဲ့ဆက်ဆိုင်တဲ့အရာတွေကပဲဂျန်ခဲ့မယ်လို့ယနေ့နှုတ်ဘတော်ကပြောပါတယ်ဘာကိုဆိုလိုရလဲဒီကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်တို့ဒီတပည့်တော်ဖြစ်ခြင်းအသက်တာကိုကျွန်တော်တို့ဒီစက်မှန်စွာနဲ့ကြီးထွားနိုင်မှသာလျှင်ဒီကျွန်တော်ရဲ့အသက်တာထဲမှာယနေ့ဖျားရှင်ပြန်ဆန်ပေးတော့ဆုလက် reward ကိုရရှိမယ်ဆိုရာကိုယနေ့ကျွန်တော်အားပေးခြင်းပါ။ဒီတော်ရကာလာမှာဖျားရှင်ပြန်ဆန်တဲ့ဆုလက်တော်ဘူးတွေမြောင်များစွာရှိပါတယ်။အခွင့်အာဏာလေးအများကြီးရှိပါတယ်။ဆိုတော့ဒီမှာရှေ့ယုံကြည်သူမိသားစုများတင့်ကိုရစေခြင်းပါ။ဒါမှမဟုတ်ဒီကျွန်တော်ရဲ့အသက်တာတွေမှာတပည့်တော်ဖြစ်ခြင်းအသက်တာကိုကြီးထွားခြင်းစေရှိပါ။လိုလားခြင်းစေစိတ်ရှိဖို့ရန်အတွက်အားပေးခြင်းပါ။နောက်တစ်ခုကတော့ကျွန်တော်အားပေးခြင်းတဲ့အရာကတော့ဖျားရှင်ရဲ့ချစ်ခြင်းမေတ္တာကိုသင်ခံစားရတယ်ဆိုလို့ရှိရင်သင်လွတ်မြောက်တယ်သင်ချမ်းသာတယ်ဆိုလို့ရှိရင်သင်ထိုဖျားရှင်ကောင်းမြတ်ခြင်းကိုသင်ခံစားရဆိုလို့ရှိရင်သင်တယောက်တည်းကြိတ်မခံစားဘဲနဲ့ထိုသတင်းကောင်းကိုသူတို့ဘာကိုပြောပြပူရန်အတွက်ဖြစ်ပါတယ်။ထိုကောင်းမြတ်ခြင်းအကြောင်းကိုလူတွေကိုပြန်လည်ပြီးတော့မှဝေမျှပေးတော့အတ္တတာဒီနေ့ကျွန်တော်တို့ဒီတပည့်တော်ဖြစ်ခြင်းအတ္တတာကိုယနေ့ကျွန်တော်တို့ဒီသွားနေခြင်းဖြစ်ပါတယ်။
ဒီ new normal disciple ကတော့သူတို့ဖြစ်အသွင်သက်အစံဖြစ်နေတော့တပည့်တော်ဒီအခုလိုမျိုးခေတ်ကာလအချိန်ကာလမှာဒီကျွန်တော်တို့ဒီယေရှုခရစ်တော်ပေါ့နော်ဟိုလွန်ခဲ့တဲ့နှစ်2000လောက်ပေါ့ခရစ်တော်ကငါနောက်တော့လိုက်လို့ခေါ်လိုက်တဲ့အချိန်မှာခရစ်တော်နောက်ကိုပဲလိုက်ပြီးတော့မှခရစ်တော်အိတ်တဲ့နေရာမှာလိုက်အိခရစ်တော်သွားတဲ့နေရာသွားပေါ့နော်ခရစ်တော်စားသလိုစားပေါ့နော်ခရစ်တော်နေသလိုနေပေါ့နော် အဲ့လိုမျိုးလိုက်ပြီးတော့မှသွားတယ်ဒီအချိန်ကာလမျိုးမှာအကျွန်တော်တို့ဒီအဲ့လိုမျိုးမတူတော့ဘူးပေါ့နော်အဲ့လိုမျိုးမဟုတ်တော့ဘူးဆိုတော့အခုငါနောက်တော့လိုက်လို့ခရစ်တော်ကပြောလိုက်ပြီဆိုတာနဲ့ဒီကျွန်တော်ရဲ့အသက်တာမှာဘာကိုနားလဲရအောင်လဲဆိုလို့ရှိရင်ဒီနေ့နံပါတ်1အနေနဲ့ဒီနေ့တင်းရဲ့အသက်တာတွေမှာတင်းဒီလိုလားစွာနဲ့တင်းမှာရှိတဲ့အရာတွေကိုတင်းပူဇော်ခြင်းနဲ့ဆက်ရှိလားသူ
သားစုကျွန်တော်အားပေးခြင်းပါတယ်တင့်မှာပိုင်ဆိုင်ထားတဲ့အရာတွေတင့်ရဲ့အိမ်မက်ဒီနော်အဲဆိုတော့ new normal disciple ကဘာကိုဆိုလိုနေတယ်လဲဆိုရင်အခုခေတ်အချိန်ကာလအရဆိုရင်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကကိုယ်ပိုင်တဲ့စီးပွားရေးလုပ်ငန်းမဟုတ်တော့ဘူးယေရှုခရစ်တော်ပိုင်တဲ့စီးပွားရေးလုပ်ငန်းဖြစ်သွားတယ်အာမင်ကိုယ့်မှာရှိနေတဲ့ဖုန်းကိုယ့်မှာရှိနေတဲ့တက်ဘလက်ကိုယ့်မှာရှိနေတဲ့ကားကိုယ့်မှာရှိနေတဲ့အိမ်ကိုယ့်ရဲ့အပိုင်လို့လူဟိုလောကအမြင်နဲ့ကြည့်တော့ကိုယ့်ရဲ့အပိုင်မို့ဒါပေမဲ့ကိုယ့်ရဲ့အပိုင်မဟုတ်တော့ဘဲနဲ့သခင်ပိုင်တယ်ဆိုတော့နှလုံးသားရှိသွားတယ်အဲ့တော့ကြောင့်ကျွန်ုပ်နဲ့ဆိုင်တယ်ဒါမလို့ကိုရောကျွန်တော်ရဲ့အိမ်ခန်းကိုသုံးပါကိုရောကျွန်တော်ရှင်မရဲ့ကားကိုသုံးပါအဲ့လိုမျိုးပေါ့နော်ယနေ့ကိုယ့်ရဲ့ကိုယ့်မှာရှိတဲ့အတ္တတာကိုပေးအပ်ပူဇော်တဲ့သူတွေအားဖြင့်ယနေ့ဖယားရှင်ကတမိုင်းတွေကိုပြောင်းလဲခြင်းသာဖြစ်တယ်အဲ့လူတွေက history maker တွေဖြစ်တယ်။အဲ့လူတွေအပြင်ဘုရားရှင်ကဒီကြီးမားသောအမှုရာတွေကိုဘုရားရှင်ကပြုချင်တာဖြစ်ပါတယ်။ဆိုတော့အထူးသဖြင့်ကျွန်တော်နေနဲ့အာဒီဆရာကြီးယူတန်ရဲ့အသက်တာကိုကျွန်တော်သဘောကျတယ်။အာသူအာမမယူတန်လို့ပြောရမလားပေါ့နော်။ပထမအောင်ဆိုသူရဲ့နော်အာသူဇနီးတယ်ပေါ့နော်။သူရဲ့ဇနီးတယ်ကိုသူက propose လုပ်တဲ့အရာမှာ propose လုပ်တယ်ပေါ့နော်။ဆိုတော့ဆရာယူတန်ရဲ့အသက်တာကျွန်တော်တို့ယူစရာအများကြီးရှိရပေါ့နော်။အဲ့ဒီမှာတစ်ခုကပါလဲဆိုလို့ရှိရင် तू propose လုပ်တဲ့အခါမှာဒီမှာရှိရသူတွေနော်အဲ့လို propose လုပ်ခံရဘူး။ခံရမယ်လို့တော့မထင်ဘူးပေါ့နော်။ तू ရဲ့အာချစ်ရတော့ပေါ့နော်။ဇနီးတယ်ဖြစ်လာမဲ့သူကို तू propose လုပ်တဲ့အခါမှာ तू ဘယ်လိုပြောသလဲဆိုလို့ရှိရင်အော်ဘာလို့ကျွန်တော်စကားပြေနဲ့ပြောမယ်ဆိုလို့ရှိရင်ငါအခုအာနော်ဒီမြန်မာနိုင်ငံအာဒီပေါ့နော်မြန်မာနိုင်ငံလို့မပြောဘူးပေါ့နော်အဲ့တော့ဒီခရစ်တော်ကိုမသိသေးတဲ့လူတွေရှိနေနေရာအရက်တစ်ခုမှာတွားပြီးတော့မှအာဧဝံဂေလိပေါ့နော်ဖျားရှင်တည်ငောင်းကိုတည်ဆောင်မှုတည်ဆောင်ပြီးတော့မှငါရဲ့အသက်တာကိုပေါ့နော်အာမြုပ်နှံမှုရှိတယ်အဲ့အတွက်ကြောင့်အဲ့လိုမျိုးငါနဲ့အတူမြုပ်နှံခြင်းနဲ့ဆိုလို့ရှိရင်ပေါ့နော်အာငါရဲ့ proposal ပေါ့ငါရဲ့လက်ထပ်ခွင့်တောင်းခြင်းကိုလက်ခံပေးပါလားဆိုပြီးတော့မှဆရာယူတန်ကအဲ့ဒီပေါ့နော်အာသူရဲ့အမျိုးသမီးဖြစ်လာမယ်ပေါ့နော်မမယူတန်ကိုသူကနေပြောမှာလက်ထပ်ခွင့်တောင်းခဲ့တာဖြစ်တယ် propose လုပ်ခဲ့တာဖြစ်ပါတယ်လို့ဆိုတော့ yeah ဒါမလို့အဲ့လိုလူတွေရဲ့အတ္တတာအဖြစ်ပေါ့နော် proposal ကအစအရန်ကိုထူးခြားတယ်ပေါ့နော်ဆိုတော့အဲ့လိုလူတွေရဲ့အတ္တတာအဖြစ်ဘုရားရှင်ကကြီးမားသောအမှုရာတွေလုပ်ခဲ့တာဖြစ်တယ်ထိုကဲ့သို့သောသူတွေအဖြစ်ဘုရားရှင်ကကြီးစွာသောနိုးထမှုတွေလုပ်ခဲ့တာဖြစ်တယ်ဒါမလို့ဒီနေ့နိုးထမှုကိုကျွန်တော်လိုချင်တယ် transformation ကိုကျွန်တော်လိုချင်တယ်ဒီနေ့တဲ့မိသားစုမှာတစုံတယောက်တင်ပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်ယနေ့ကျွန်တော်တို့ရဲ့အသက်တာတွေမှာအဖို့ခကိုပေးခြင်းနဲ့နှလုံးသားရှိဝင်တဲ့အိမ်တမားအရေးကြီးပါတယ်။ဒီတပည့်တော်ဖြစ်ခြင်းဆိုတဲ့အရာကဒီအဖို့ခပေးတော့နှလုံးသားရှိတော့အသက်တာဖြစ်တယ်။အဖို့ခပေးတဲ့ဆိုတဲ့အရာတစ်ချိန်တစ်ခါမှာပဲအဖို့ခပေးရမှာမဟုတ်ဘူး။လွန်ခဲ့တဲ့3-5နှစ်ကပဲအဖို့ခပေးရမှာမဟုတ်ဘူး။နှစ်ရက်တိုင်းမှာရွေးချယ်ပြီးတော့မှအဖို့ခပေးပြီးကြီးထွားနေတော့အသက်တာဒီယနေ့အသွင်သစ်အဆင်ဖြစ်နေတော့တပည့်တော်အသက်တာဖြစ်ပါတယ်။ New Normal Disciple ဖြစ်ပါတယ်။ Hallelujah ။ဒါမလို့ကျွန်တော်တို့တပည့်တော်ဖြစ်ခြင်းအသက်တာထဲမှာကျွန်တော်တို့ဒီဘလိုမျိုးပေါ့နော်ဒုတိယပိုင်းလေကျွန်တော်ဘလိုမျိုးအသက်ရှင်တင့်လဲဆိုတဲ့အရာကိုကျွန်တော်နှုတ်ကပတ်တော်လေးအားဖြင့်ဆက်ပြီးတော့မှာအားပေးခြင်းပါတယ်ရှင်လုကာခရစ်ဝင်ခန်းကြီး14အပိုင်ငယ်33မှာဗာပြောလို့ဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်ထိုနည်းတူသင်တို့တွေအကျဉ်သူဒီမိမိနိုင်ရှိသမျှကိုမစွန့်ဘဲနေဤထိုသူဒီငါတပည့်မဖြစ်နိုင်ရာ20ခွန်မှာတော့အကျဉ်သူဒီမိမိလဝါကတိုင်းကိုထမ်း၍ငါနောက်သို့မလိုက်ထိုသူဒီငါတပည့်မဖြစ်နိုင်ရာအပိုင်ငယ်16မှာအကျဉ်သူဒီငါထံသို့လာ၍မိဘတာမယာညီအကိုနှမတို့ကို၎င်းထိုများမကမိမိအသက်ကို၎င်းမမုံထိုသူဒီငါတပည့်မဖြစ်နိုင်ရာဒီနေ့ကျွန်တော်တို့တပည့်တော်တယောက်အနေနဲ့ဘလို့အသက်ရှင်ရမလဲလို့ပြောမယ်ဆိုလို့ရှိရင်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဘာကိုနားလဲရမယ်ဆိုလို့ရှိရင်အကျဉ်သူဒီမိမိနဲ့ရှိသမျှကိုမစွန့်မဲနေတယ်ဆိုလို့ရှိရင်အဲ့လူကခရစ်တော်ရဲ့တပည့်မဖြစ်နိုင်ဘူးဒါအိမ်တမဂျော်ရီအသက်တာထဲမှာယိုရှင်တော်တော်ချက်တစ်ခုဖြစ်တယ်ဒါခရစ်တော်ပြောခဲ့တဲ့အရာဖြစ်တယ်အာငါ့ကိုချစ်တာတက်တာ၍နော်မိဘကိုချစ်တယ်နော်သားသမီးကိုချစ်တယ်ထို့သူဒီငါတိုင်းမထိုက်မတန်ဆိုပြီးတော့မှရှမသက်ခရစ်ခန်းကြီး10အပိုင်ငယ်30ခွန်မှာ
ဒီအရာလေးကိုကျွန်တော်တို့ဆက်ပြီးပြောရတဲ့အရာလေးကိုကျွန်တော်တွေ့ရပါလေ။ဘာကိုဆိုလိုရလဲ။ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာခရစ်တိုကိုတင်ကရရှိတဲ့အခါမှာကျွန်တော်ဒီအရာလေးကိုနားလဲစေချင်တယ်။ဒီနေ့ကျွန်တော်တို့ကိုကျွန်တော်ခဏခဏပဲပြောပါရယ်။မိသားစုရတဲ့နေရာကျွန်တော်တို့ကိုခွဲထုတ်တာမဟုတ်ဘူးခေါ်ထုတ်တာဖြစ်တယ်နော်။ဒီနောက်ကပတ်တော့ကျွန်တော်ရိုးရိုးလေးနားလဲလို့ရတယ်။ဘာကြောင့်လဲဆိုလို့ရှိရင်တမန်တရားကိုတင်လက်ခံတဲ့အခါမှာလူတွေကတင့်ကိုလက်ခံခြင်းမှာလက်ခံလိုက်မယ်။အဲ့ဒီအရာထဲမှာတင်ချစ်ရတော့သူတွေပါနိုင်တယ်။ဆိုတော့အဲ့အခြေအနေအတ္တမျိုးမှာတင်ကခရစ်တော်ကိုပဲတင်ရွေးယူမှာလား။ဒီနေ့တင်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့သူတွေထက်တင်ရဲ့အသက်ကိုရွေးနှုတ်ကဲ့တင်တော်မူသောထိုဘုရားရှင်ကိုတင်ရွေးယူမလားဆိုတဲ့အရာကဒီကျော်ရီရဲ့အသက်တာထဲမှာတပည့်တော်ဖြစ်ခြင်းရဲ့စစ်မှန်သောအသက်တာဖြစ်ပါတယ်။ဒါမလို့ယေရှုခရစ်တော်ပြောပါတယ်နော်။နော်ငါအမှုကိုဆောင်တဲ့သူကနော်ငါရဲ့မိသားစုဖြစ်တယ်နော်။ငါအမှုကိုဆောင်သောသူရဲ့သူကဘာကိုဆိုလဲဆိုရှင်ဒီမှာရှိနေတဲ့နော်ဒီမိခင်တွေเนาะဒီမှာရှိနေတဲ့ညီကိုမောင်နှမတွေဒီ ያ တွေအားလုံးငါရဲ့အမှုကိုဆောင်တော်သူဖြစ်တယ်ဆိုလို့ရှင်ငါရဲ့မိသားစုဖြစ်တယ်ဒါမလို့ဒီနေ့တင်ကတဲ့ရဲ့မိသားစုကိုဆုံးရှုံးတော့တာမဟုတ်ပါဘူးဆိုတော့ဒီနေ့မှာเนาะမုန်းနေဆိုတဲ့စကားလုံးပေါ့เนาะအတိတ်ပဲပါလို့ဆိုရင်ငါ့ကိုချစ်တာတဲ့မိဘကိုတာ၍ချစ်တယ်လူတယောက်ကိုတာ၍ချစ်လိုက်တဲ့အခါမှာအဲ့ဒီယာကတပည့်တော်ဖြစ်ခြင်းဆိုရဲ့အသက်တာတွေမှာဖိုးခပေးဖို့ရဲ့အတွက်ဒီနေ့ကျွန်တော်တို့ကိုစိန်ခေါ်နေတော့အရာတခုလည်းဖြစ်နိုင်ပါတယ်ဒါမလို့အဲ့ဒီကျော်ရီရဲ့အသက်တာထဲမှာဒီနောက်ကဘက်တော့ကျွန်တော်တို့ကဘာကိုလဲပေါ်ပြနေတယ်လို့ဆိုချင်အဲ့ဒီတင့်ရဲ့အသက်တာထဲမှာတပည့်တော်ဖြစ်ခြင်းအသက်တာကိုတင်ကချီးထွားပြီးတော့မှတင်အဲ့ဒီအသက်တာထဲမှာတင်ရှောက်လန်းခြင်းနဲ့ဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့အသက်တာထဲမှာရွေးချယ်မှုတွေပြုလုပ်ရမယ်ဆိုတဲ့အရာကိုဆိုလိုနေခြင်းဖြစ်ပါတယ်နော်โอเคဆိုတော့ဒါမလို့ဒီကျော်ရီရဲ့အသက်တာထဲမှာဒီအရာကိုနားလဲပါနော်ခုနကကျွန်တော်ပြောခဲ့တဲ့အရာကလူတွေကိုကြည့်တာတဲ့အခြေအနေတွေကိုကြည့်တာထက်ဒီနေ့ခရစ်တော်ကိုစိတ်စိတ်ကြည့်ပြီးတော့မှဒီနေ့ခရစ်တော်ရဲ့နောက်ကိုလိုက်ဖို့ဆုံးဖြတ်ချက်ချဖို့ဒီကျွန်တော်နေတဲ့ယုံကြည်သူမိသားစုတွေကိုကျွန်တော်အားပေးချင်ပါတယ်ဖခင်ရှင်ကတင့်ကိုတင့်ရဲ့မိသားစုတင့်ရဲ့ဆွေမျိုးတကယ်ချင်းတွေထဲကနေပြီးတော့မှဖခင်ရှင်တင့်ကိုခွဲထုတ်လိုက်တာမဟုတ်ဘူးသူတို့နဲ့မဆက်ဆိုင်တော့ဘူးလို့ပြောတာမဟုတ်ဘူးဒီနေ့တင့်ကိုခေါ်ထုတ်တာဖြစ်တယ်ဒီနေ့တင့်ကိုတင့်ရဲ့အတားအမှာဖခင်ရှင်ကတင့်နဲ့ယင်းဤကျွမ်းဝင်ခြင်းအဖြစ်ဒီနေ့တင့်ရဲ့နော်မိသားစုတွေမှာကယ်တင်ခြင်းစုကျေစုမရရှိသေးတော့တင့်ရဲ့မိသားစုတွေထဲမှာကယ်တင်ခြင်းစုကျေစုမရရှိသေးတော့တင့်ရဲ့မိတ်ဆွေတငယ်ချင်းတွေမှာဖခင်ကတင့်ကိုပြန်လဲပြီးတော့မှကြီးမားစွာအသုံးပြုအောင်မှာဖြစ်တယ်။ဒါမလို့ဒီနေ့ကျွန်တော်အရင်ဆုံးကနအူးဆုံးဖြတ်ချက်ချရမယ့်အရာကတော့ခရစ်တော်နောက်ကိုလိုက်ပွင့်အတွက်ဆုံးဖြတ်ချက်ချပွင့်အတွက်ဖြစ်ပါတယ်။ဒါမလို့ကျွန်တော်ဒီနှုတ်ကပတ်တော်ကိုဝင်းငှားတဲ့အခါမှာအဲ့ဒီအပြစ်ငရေကနေဖခင်ကကဲတင်နေဆိုတဲ့အရာလောက်နဲ့ပဲကျွန်တော်တို့ဒီရက်တံမို့မဟုတ်ပါဘူးဒါဆိုလို့ရှင်ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်တို့ဒီကဲတင်ခြင်းကိုပေါ့နော် full gospel ပေါ့နော်ပြည့်ပြည့်စုံသော gospel ကိုကျွန်တော်တို့မရှိဘဲနဲ့တချမ်းပဲကျွန်တော်တို့ဖြစ်နေပါလိမ့်မယ်ဒီနေ့ suit down ခြင်းအဖြစ်ရလို့ဂျမ်းမာလို့ကောင်းစားလို့နော်ဒီကကျွန်တော်တို့နော် gospel ရဲ့တချမ်းပဲကျွန်တော်တို့ရှိနေပါလိမ့်မယ်ဒီကျွန်တော်ရဲ့အသက်တာထဲမှာပြည့်ပြည့်စုံသော gospel full gospel ဒီခရစ်တော်ရဲ့တပည့်တော်ဖြစ်လာခြင်းဖြစ်တယ်။အာမင်။ယနေ့မှာရှေ့ယုံကြည်သူမိသားစုများတင်ကခရစ်တော်ကိုမြည်ဆန်းတဲ့သူဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့ခရစ်တော်ကိုမြည်ဆန်းဖို့ရတဲ့ဆုံးဖြတ်ချက်ချတော်သူဖြစ်ကောင်းဖြစ်ပါလေ။ကျွန်တော်အားပေးချင်ပါတယ်။ဒီတင်ရဲ့တရားမှာတင်ဒီခရစ်တော်ကိုမြည်ဆန်းတော်သူဖြစ်တယ်ဆိုလို့ရှိရင်ခရစ်တော်နောက်ကိုလိုက်တော်သူတယောက်နေနဲ့နောက်ထပ် next level ကိုဆက်ပြီးတက်လှမ်းဖို့ရတဲ့အားပေးချင်ပါတယ်။အဲ့ဒီအရကားဒါလေဒီတင်ရဲ့တရားရဲ့မှာဒီထူးခြားသောအသွင်သက်ပြောင်းလဲခြင်းကိုတင်တွေ့ကြုံခံစားမှာဖြစ်ပြီးတော့မှတင်ရဲ့အတားရဲ့မှာလူတို့အချမ်းစီမမိနိုင်သောယနေ့ဓမ္မကောင်းကြီးမင်္ဂလာတွေကိုခံစားစရာအကြောင်းဖြစ်ပါတယ်โอเคဆိုတော့ဒီကျွန်တော်တို့ခုနကတုန်းကနှုတ်ကပတ်တော်ထဲမှာကျွန်တော်တို့ဖတ်တဲ့ခါမှာဘာကိုတွေ့ရလဲဆိုလို့ရှိရင်သူသူဖြစ်ပေါ့နော်ရှင်လုကာခရစ်ဝင်ခန်းကြီး6အပိုက်ငယ်23မှာထိုမတပါလူအပေါင်းတို့ကမိန့်တော်မူဒီကငါ၌စီးကပ်လို့တော်သူဖြစ်လေကိုကိုကိုညင်းပယ်ရမည်ကိုလဝါကတိုင်ကိုနေတိုင်းထမ်း၍ငါနောက်သို့လိုက်ရမည်24မှာတော့အချင်းသူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိထိုသူသည်အသက်ရှုံးလိမ့်မည်အချင်းသူသည်ငါကြောင့်အသက်ရှုံး၏ထိုသူသည်မိမိအသက်ကိုကယ်ဆယ်လိမ့်မည်ဒီကျွန်တော်ရဲ့အသက်တာထဲမှာလက်တွေ့ပေါ့နော်ကျွန်တော်တို့ယုံကြည်သူအနေနဲ့ယုံကြည်သူများအနေနဲ့ကျွန်တော်တို့အသက်တပည့်တော်တယောက်အနေနဲ့အသက်ရှင်ဖို့ရန်အတွက်တော့ချက်ကြတော့ထိုကျမ်းပိုက်သည်ခုနကလုကာခန်းကြီး6ထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ငါ၌စီးကပ်လို့တော်သူဖြစ်လေကိုကိုကိုညင်းပယ်ရမယ်ကိုလောဘကတိုင်းကိုထမ်းပြီးတော့မှနေတိုင်းเนาะငါနောက်တော့လာရမယ်ဒါကဒီတပည့်တော်ဖြစ်ခြင်းအဖို့ခပဲဖြစ်ပါတယ်ဒီသေးရတဲ့တားတွေမှာသင်ခရစ်တော်ရဲ့တပည့်တော်ဖြစ်ခြင်းနဲ့ဒီကျွန်တော်အားပေးခြင်းပါတယ်သူများတွေပြောသလိုပေါ့နော်ရိုးရိုးတာမန်ခရစ်ယာန်လေးတာမန်ယုံကြည်သူလောက်ပဲဒီသင်ရတဲ့တားတွေမှာသင်အသက်မရှင်ပါနဲ့ဒါပေမဲ့တကယ်တော့တာမန်ဆိုတဲ့တကယ် normal christian life ဆိုတဲ့အရာကခရစ်တော်ကဲ့သို့အသက်ရှင်ခြင်းကတကယ်နော်ပုံမှန်ပေါ့နော်ပုံမှန်တာမန်အသက်ရှင်ခြင်းဒီဘယ်မှာရှိလဲဆိုရင်
တမန်တော်ဝတ္ထုမှာကျွန်တော်ကြည့်တဲ့အခါမှာတကယ် normal christian life ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အခုကတော့တာမန်မဟုတ်ဘောเนาะသူကနည်းနည်းယောဒီယော့ရဲပေါ့เนาะခရစ်ရဲ့အသက်တာတွေကျွန်တော်မြောင်များစွာကျွန်တော်တွေ့နိုင်မှာဖြစ်ပါတယ်ဒါလို့ဒီမှာရှင်ယုံကြည်သူမိသားစုများအာဒီအာကနေသင်ရဲ့အသက်တာတွေမှာစိတ်တကြဖို့သင်ရဲ့အသက်တာတွေမှာကိုယ့်ကိုအပြစ်တင်ဖို့သင်ရဲ့အသက်တာတွေမှာအာသင်ကဟိုငါကဒီလိုမျိုးမဖြစ်နိုင်ဘူးထင်တယ်ဒါမို့ရှင်ငါဒီလိုမျိုးအသက်ရှင်ခဲ့တယ်အဲ့လိုမျိုးဖြစ်နေဖို့ရန်အတွက်မဟုတ်ပါဘူးဘုရားရှင်သင်ကိုပေးရတဲ့အရာကတကောပါသောစိတ်ချစ်တဲ့သောစိတ်ရှင်လင်းသောစိတ်တို့စိတ်တော်ကိုဘုရားရှင်သင်ကိုပေးရတာဖြစ်ပါတယ်ဒါမို့လို့ဒီသင်ရဲ့အသက်တာတွေမှာသင်ဒီဘယ်တော့တယောက်နေနဲ့အသက်ရှင်ခြင်းနဲ့စိတ်ဆန္ဒသာရှိတင့်ကိုဘုရားရှင်ကဒီနေ့သူ့ရဲ့မျက်မှောက်တော်အဖြစ်ဒီနေ့အတွင်းဝိညာဉ်ကိုအဖြစ်ပြီးတော့မှလူတွေမလုံနိုင်တဲ့အမှုရာကိုဒီနေ့ဘုရားရှင်ကလှုပ်ဆောင်ပြီးမှဖြစ်ပါတယ်လူတွေမတတ်နိုင်တဲ့အရာကိုဘုရားရှင်ရဲ့ဂျေဇုတော်အဖြစ်သူ့ရဲ့မျက်မှောက်တော်တကူအဖြစ်တင့်ကတတ်ဆွမ်းနိုင်တဲ့သူဖြစ်လာပါလိမ့်မယ်ဘာကြောင့်လဲဒီနေ့ယုံကြည်သူဖြစ်ရခြင်းကခရစ်ယာန်တယောက်ဖြစ်ရခြင်းကမလွယ်ပါဘူးအဲကျွန်တော်တို့လူတွေတော်တော်များကပြောကြပါလိမ့်မယ်အခရိယံဖြစ်တဲ့ဆရိယာကဘာမှကျင့်စရာမလိုဘူးပေါ့နော်ဘာမှကျင့်စရာမလိုပဲနဲ့ဒီယုံကြည်သူတယောက်ကဘာဖြစ်လဲဆိုရှင်ကယ်တင်ရှင်ယေရှုကိုယရှိတယ်ဘာမှကျင့်စရာမလိုပဲနဲ့အပြစ်ငရဲကနေလွတ်မြောက်တယ်တကယ်တော့ကျင့်စရာမလိုပါဘူးဟုတ်ပါတယ်ဒါပေမဲ့ဘာလို့လဲဆိုရင်ယုံကြည်ခြင်းအကျင့်ဆိုရယ်ကကျွန်တော်ရဲ့အသက်တာမှာလိုအပ်ပါတယ်အဲ့ဒီအဖို့ခါကဘာမှလုံးစရာမလိုဘူးဆိုပေမဲ့ကြီးမားတဲ့အဖို့ခါရှိပါတယ်လူတွေမပေးနိုင်ပါဘူးဘာသာတရားကမပေးနိုင်ပါဘူးအဲ့ဒီကြီးမားတဲ့အဖို့ခါကိုယေရှုခရစ်တော်ကလောကတိုင်းမှာအသေးခံပြီးတော့မှယေရှုတော်တို့ပေါ့နော်တောရမြောက်တော်နေမှာရှင်မြန်ထမြောက်ပြီးတော့မှပေးခဲ့တဲ့အတွက်ကြောင့်ထို့အရာသည်အခမဲ့ဖြစ်တယ်ဒါပေမဲ့ဈေးကြီးပါတယ်အခမဲ့ဖြစ်တယ်တန်ဖိုးကြီးပါတယ်ဟာလေလုယာယေရှုရဲ့တရားထဲမှာထို့အရာကိုကျွန်တော်တို့တွေ့ကြုံခံစားပြီးတော့မှထို့တန်ဖိုးကြီးသောအရာကိုကျွန်တော်တို့ရရှိပြီးတော့ကျွန်တော်တို့ဒီတိုင်းမဲ့ပေါ့နော်တွေ့ကြုံခံစားပြီးတော့မှအသက်ရှင်နေဖို့မဟုတ်ပါဘူးကြီးထွားဖို့တခင်လို့တော့ရှိပါကျွန်တော်တို့ကိုဘုရားရှင်ခေါ်ရတဲ့အရာတွေရှိပါတယ်Hallelujah. ကျွန်တော်ရဲ့တရားမှာကျွန်တော်တယောက်ပဲကျွန်တော်တို့ပဲထိုကောင်းကြီးမင်္ဂလာကျွန်တော်တို့ပဲထိုကယ်တင်ရှင်ယေရှုခရစ်ကိုခံစားဖို့ရတာမဟုတ်ပါဘူး။ကျွန်တော်တို့ကိုဘုရားရှင်အသက်ရှင်ခွင့်ပေးနေခြင်းသည်ကျွန်တော်တို့အားဖြင့်ထိုသတင်းကောင်းကိုလူတွေကိုဝေမျှဖို့ရတာဖြစ်ပါ။ကျွန်တော်တို့အားဖြင့်ကျွန်တော်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူတွေဒီခရစ်တော်ရဲ့ဒီတပည့်တော်တွေဖြစ်လာစေဖို့ရန်အတွက်ဒီဘုရားရှင်ကျွန်တော်တို့ကိုမိန့်မာနေတာဖြစ်ပါတယ်။ဒါမို့ခရစ်တော်ရဲ့ဒီအင်္ဂလိပ်သတင်းစကားကိုပြောချခြင်းကအင်္ဂမကောင်းသောအရာဖြစ်ပါတယ်။ကျွန်တော်တို့ဆက်လက်ပြောမယ်လို့ဆောင်ရမယ်အရာတစ်ခုဖြစ်ပါတယ်ဘုရားရှင်ရဲ့အမှုပြုခဲ့တဲ့အရာဒါပေမဲ့ထပ်ပြီးတော့မှကျွန်တော်တို့ဒါနဲ့အတူထပ်ထုတ်ထပ်မြအရေးကြီးတဲ့အရာတစ်ခုကပါလဲဆိုလို့ရှိရင်တပည့်တော်ဖြစ်ခြင်းဖြစ်ပါတယ်တပည့်တော်ဖြစ်ခြင်းကိုယနေ့ကျွန်တော်တို့ဒီသင်တန်းလောက်နဲ့ပဲကျွန်တော်တို့ကျင့်နေနေဖို့မဟုတ်ပါဘူးခုလိုခေတ်ကာလမျိုးမှာပို့ပြီးတော့မှယနေ့ကျွန်တော်တို့ဒီအင်မတန်မအသိတော်အနေနဲ့ပြန်ဆင်ဖို့လိုအပ်ပါတယ်ယနေ့ကျွန်တော်တို့ရဲ့ယုံကြည်သူတွေအနေနဲ့အသက်တာကိုပို့ပြီးတော့မှပြန်ဆင်ဖို့လိုအပ်ပါတယ်ယနေ့တပည့်တော်ဖြစ်ခြင်းဒီမိသားစုတွေမှာတပည့်တော်ဖြစ်ခြင်းဒီယနေ့ market place နေပယ်တွေမှာစီးပွားရေးနေပယ်တွေမှာ professional နေပယ်တွေမှာတပည့်တော်ဖြစ်ခြင်းဒီယနေ့အမှုတော်မြန်နေပဲတော့တပည့်တော်ပြစ်ချင်းသည်เนาะနေပဲအသီးသီးမှာဒီကျွန်တော်ဆက်လက်ပြီးမှကြီးထွားဖို့ရန်အတွက်အင်တာမအရေးကြီးတော့အချိန်ကာလတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်မို့အခုလို့ခက်အချိန်ကာလမျိုးမှာဒီကျွန်တော်ဒီတပည့်တော်ပြစ်ချင်းဆိုတဲ့အရာကိုကျွန်တော်စဉ်းစားဆင်ခြင်တဲ့အခါမှာဘာကိုတွေ့ရလဲဆိုလို့ရှိရင်နံပါတ်1အင်တာမအရေးကြီးတော့ရတာပါလဲဆိုလို့ရှိရင်ကိုနံပါတ်1ကိုညင်းပယ်ရခြင်းဖြစ်တယ်အဲ့ဒါကယနေ့တပည့်တော်ဖြစ်ခြင်းရဲ့ lifestyle ဖြစ်ပါတယ် new normal disciple ပေါ့နော်အထူးသဖြင့်အသွင်သစ်အစဉ်ဖြစ်နေသောတပည့်တော်တယောက်ရဲ့ lifestyle နော် lifestyle ဒီယနေ့ကျွန်တော်ရဲ့အတ္တထဲမှာနံပါတ်1အချက်အနေနဲ့ဒီတွေကကျွန်တော်ယူလို့ရတဲ့အရာကနော်ကိုညင်းပယ်သောအသက်တာ hallelujah ဒါမှမဟုတ် Christian ဖြစ်ရတာလွယ်တာမဟုတ်ပါဘူးနော်ယုံကြည်သူတယောက်ဖြစ်ရတာလွယ်တာမဟုတ်ပါဘူးဆိုတော့ဘာလို့လဲဆိုယုံကြည်သူတယောက် Christian တယောက်ဖြစ်ခြင်းရဲ့အနှစ်သာရသည်တပည့်တော်ဖြစ်ခြင်းဖြစ်တယ်တပည့်တော်ဖြစ်ခြင်းနဲ့မှကြီးထွားနေခြင်းဖြစ်ပါတယ်တပည့်တော်ဖြစ်ခြင်းနဲ့မှကြီးထွားခြင်းဆိုတဲ့အရာကဘာလဲဆိုလို့ရှိရင်ကိုညင်းပယ်သောအသက်တာဖြစ်တယ် hallelujah ယေရီချော်ရီရဲ့တရားတွေမှာမိမိကိုမိမိပေါ့နော်ဒီto deny yourself ပေါ့နော်ကိုညင်းပယ်ခြင်းဆိုတဲ့အရာကိုယေကျွန်တော်တို့ကြည့်တဲ့အခါမှာဘာကိုဆိုလိုလဲဆိုလို့ရှိရင်ယေကျွန်တော်တို့ဒီဖယားရှင်ညင်းပယ်စီလိုသောအရာတွေကိုညင်းပယ်တဲ့သောအတ္တတာဖြစ်ပါတယ် hallelujah ဘုရားသခင်ညင်းပယ်စေသောစေခြင်းသောအရာပေါ့နော်အဲ့ဒီအရာတွေမှာဘာတွေပါလဲကျွန်တော်တို့ရဲ့အသွေးသားတတ်မှတ်ခြင်းတွေပါလာနိုင်တယ်ကိုယ်ကာယနဲ့ဆက်ဆိုင်တဲ့အရာတွေပါလာနိုင်တယ်နောက်တစ်ခုကယေကျွန်တော်ရဲ့အတ္တတာတွေမှာဘုရားရှင်မယွေးချဲ့စေခြင်းတဲ့အရာကိုမယွေးချဲ့တတ်ခြင်းဘုရားသခင်မတော်စေခြင်းတဲ့လမ်းကိုမတော်ခြင်းဆိုတဲ့အရာတွေကလည်းယေကျွန်တော်တို့learn to say no no ပေါ့နော်အခုခေတ်လူတွေပြောကြတာ learn to say no ပေါ့နော်ဆိုတော့ညင်းပယ်တတ်ခြင်းတနည်းအားဖြင့်
အခုကျွန်တော်တို့ယုံကြည်သူတွေအတွက်ဒီရာကအင်မတန်စိတ်နဲ့ရာတော့မဟုတ်ပါဘူးကိုယ့်ကိုငင်းပက်ခြင်းဆိုရကဇာတိအသွေးသားတက်မှတ်ခြင်းအလို့ကိုယေကျွန်တော်တို့ဒီငင်းပက်တဲ့ခြင်းကယေကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာဘာကိုဖြစ်စေလဲဆိုရင်ယနေ့ခရစ်တော်ရဲ့တပည့်တော်ဖြစ်ခြင်းဆိုရအတ္တဓာတ်ထဲမှာစစ်မှန်စွာနဲ့ကြီးထွားစေမှာဖြစ်ပါတယ်။ဒါလို့ဒီကျော်ရီအတ္တရဲမှာအင်တမအရေးကြီးတဲ့အရာကဒီကျော်တို့ဒီဘုရားသခင်ကိုကျင့်နေစေတော်သူဖြစ်စေခြင်းတလားဒါမှမဟုတ်လို့ရှင်ရယ်နော်ကိုကိုကိုကျင့်နေစေတော်သူဖြစ်မလားဒါမှမဟုတ်ရှင်ရယ်အခြားသူတွေကိုကျင့်နေစေတော်သူဖြစ်စေမလားတေချာတာကတော့ကျော်တို့ဒီနော်နှစ်မျိုးစလုံးကျော်တို့တပြိုင်တည်းတော့ဖြစ်နိုင်မှာမဟုတ်ပါဘူးနော်သခင်တို့ကိုအစီမခံလို့ရလို့ပေါ့နော်ကျော်တို့ရဲ့အတ္တရဲမှာတစ်ခုကိုပဲကျော်တို့ရွေးချယ်မှာဖြစ်ပါတယ်ဘုရားခင်ကိုနှစ်သက်သောအတ္တတာနေနဲ့ကျွန်တော်တို့အသက်ရှင်သောရစ်နေနဲ့ကျွန်တော်တို့ပူဇော်ပြီးအသက်ရှင်ခြင်းနဲ့ဆိုလို့ရှိရင်ဒီကျွန်တော်ရဲ့အတ္တတာထဲမှာကျွန်တော်တို့no လောက်ရမယ့်ယာရီရှိပါလေ hallelujah ဒါပေမဲ့ဒီမရှိယုံကြည်မိသားစုများတင်းအတ္တတာထဲမှာတကယ်ပဲတပည့်တော်ဖြစ်ခြင်းနဲ့မှာတင်းကြီးထွားခြင်းနဲ့ဆိုလို့ရှိရင်ဒီဘုရားရှင်နဲ့တင်းဆုတောင်းပါတင်းလက်တွေ့လှုပ်ပါစောက်တုပ်ယူပြီးတင်းချရေးပါတင်းအတ္တတာထဲမှာဘယ်ယာရီကိုတင်း no လောက်ရမယ် hallelujah ဒီကျွန်တော်အားပေးခြင်းမှာဘုရားရှင်တင်းကိုဖွင့်ပြပါလိမ့်မယ်တင်း no လောက်ရမယ့်ယာရီရှိလာပါလိမ့်မယ်အချို့သောယာရီအချို့သော habit တွေအချို့တော့ယနေ့တင်းရဲ့တရားတွေမှာတင်းဟိုမှန်ကန်တဲ့အချိန်မှာမှန်ကန်တဲ့အရာကို prioritize လုပ်ဖို့ရန်အတွက်ဘုရားရှင်တင်းကို no လုပ်စေမယ့်အရာတွေဘုရားရှင်တင်းကိုပြောပြပါလိမ့်မယ်အင်တမအရေးကြီးတဲ့အရာကတော့တင်းဘုရားသခင်ကိုနှစ်သက်စေတဲ့အတ္တဓာတ်နဲ့တင်းအသက်ရှင်ဖို့ပြင်ဆင်ရင်အခြားအရာတွေကိုတင်းအလိုနေနဲ့ no လုပ်ပြီးသားဖြစ်သွားလိမ့်မယ် hallelujah Shadrach Meshach Abednego သူတို့ကအတိုင်းတစ်ပါးကိုခေါ်ဆောင်သွားခြင်းခံရတယ်ဒါပေမဲ့အဲ့ခေါ်ဆောင်သွားခြင်းခံရတဲ့အချိန်မှာဒိုင်လာအပါဝင်ပေါ့နော်ဒီလူငယ်လေးတွေကိုဟိုပေါ့နော်ဒီနန်းတော်ကချပေးတဲ့နော်ဒီအစားအစာတွေတနည်းပြပြောမယ်ဆိုလို့ရှိရင်ဒါရုပ်တုတွေရှစ်မှာကိုးကွယ်ထားတဲ့အရာတွေအစားအသောက်တွေကိုသူတို့ကချပေးတယ်အင်တမကောင်းတဲ့အစားအစာတွေပဲနော်သူတို့တခါဘူးမှမစားဘူးတဲ့အစားအစာတွေဖြစ်ကောင်းဖြစ်လိမ့်မယ်အင်တမနာမည်ကြီးသော brand ပေါ့နော်အင်တမနာမည်ကြီးသော support မှုတွေချက်ထားတဲ့အင်တမဟိုအရသာရှိတဲ့အစားအသောက်တွေဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့သူတို့ဘာလို့ဆိုရင်သူတို့အလိမ္မာလိမ္မာစွာနဲ့ပေါ့နော်လိမ္မာစွာနဲ့သူတို့ကအဲ့အရာကိုညင်းပယ်ပြီးတော့မှဘုရားရှင်မနစ်သက်ဘူးဆိုတဲ့အရာကိုသူတို့နားလေပြီးတော့မှကျွန်တော်တို့ကိုဟင်းဒီဟင်းရွက်ပဲပေးပါဆိုပြောမှာနော်ပြီးရင်ကျွန်တော်တို့ကိုကြည့်ပါအခြားသူတွေနဲ့ကျွန်တော်တို့ဒီနော်ကွာချားတလားမကွာချားဘူးလားဆိုတဲ့အကိုကြည့်ပါဆိုပြောမှာသူတို့ကရွေးချယ်ပြီးတော့မှအသက်ရှင်ခဲ့တာကိုတွေ့ရမှာဖြစ်ပါတယ်။ဒါမှမဟုတ်ဒီကျွန်တော်ရဲ့တရားတွေမှာဘုရားရှင်ကိုနှစ်သက်စေကိုကတိုင်းတစ်ပါးကိုရောက်နေတယ်တချို့တွေကပါလဲဆိုရင်ရေလိုက်ငားလိုက်ပေါ့နော်သူများမိုးခါးထောက်ရင်ငားလဲမိုးခါးကြီးလိုက်တောက်လိုက်မှာပဲနော်ကိုကထားကျွန်တော်ရဲ့တရားတွေမှာကိုကပေါ့နော်ယုံကြည်သူတယောက်နေတဲ့ company တစ်ခုကိုရောက်သွားတဲ့အခါမှာယုံကြည်သူတယောက်နေတဲ့ကိုက professional အလုပ်တစ်ခုကိုလုပ်တဲ့အခါမှာယုံကြည်သူတယောက်နေကျွန်တော်တို့ကအစိုးရနဲ့သက်ဆိုင်တဲ့ဌာနတစ်ခုကိုရောက်တဲ့အခါမှာအော်သူများကြီးလည်းဒီလိုလုပ်တာပဲသူများကြီးလည်းဒီလိုမျိုးလှုပ်ဆောင်တာပဲငားလဲဒီလိုမျိုးလှုပ်လိုက်မှာပဲဆိုတဲ့အရာကကျွန်တော်တို့ကိုခရစ်တော်ရဲ့တပည့်တော်အနေနဲ့ထင်ရှားပေါ်လွင်စေခြင်းအတ္တတာကိုဖြစ်လာစေမှာမဟုတ်ပါဘူး။ဒီ Shadrach Meshach Abednego နေကောဒီအုပ်စုကတော့ဒီလူငယ်လေးတွေကတော့သူတို့ဘယ်နေရာကိုပဲရောက်နေပါသူတို့ကဘာကိုရွေးချယ်လဲဆိုရင်ဖျားရှင်နှစ်သက်စေသောအတ္တတာကိုအသက်ရှင်ခြင်းနဲ့စိတ်ဆန္ဒရှိတယ်။အာမင်။ဒါလို့ဒီမှာရှေ့ယူစီမိသားစုများခရစ်တော်ရဲ့တပည့်တော်ဖြစ်ခြင်းဆိုတဲ့အရာကသင်ရဲ့အတ္တတာတွေမှာနေခြင်းညခြင်းအရာအလုံးပြောင်းလဲသွားတော့ကျွန်တော်ဆိုလိုတာမဟုတ်ပါဘူး။အဲ့လိုပြောတာမဟုတ်ပါဘူး။နေ့ရက်တိုင်းမှာယနေ့တင်သည်တင်ကဘာကိုတင်ယူရလဲဆိုရှင်ဘုရားရှင်နှစ်သက်သောအတ္တတာဘုရားရှင်နှစ်သက်သောလမ်းကိုတင်ကတင်ယူရင်းနဲ့တင်ကဘာလုပ်ရလဲဆိုရှင်ယနေ့အချို့သောຢာတွေကိုတင်က no ဆိုတဲ့စကားလုံးပေါ့နော်ညင်းပယ်ခြင်းဆိုရယာအဲ့ຢာတွေမှာကိုယ့်ကိုညင်းပယ်ရတဲ့အရာပါလာမယ်အချို့သောအခွင့်အလမ်းတွေကိုတင်ညင်းပယ်ရတဲ့အရာပါလာနိုင်တယ်အချို့သောအောင်မြင်ခြင်းတွေကိုညင်းပယ်ရခြင်းလည်းပါလာပါလိမ့်မယ် hallelujah အောင်မြင်ခြင်းတိုင်းကတင်တော့မဟုတ်ဘူးနော်အေးမယ်အချို့သောအောင်မြင်မှုတွေကတင့်ကိုအထက်ကိုပို့ပေးမဲ့အောင်မြင်ခြင်းတွေရှိလို့အချို့သောအောင်မြင်ခြင်းတွေကတင့်ကိုအောက်ကိုဆွဲချသွားနိုင်တဲ့အချိန်မတန်သောအောင်မြင်ခြင်းတွေလည်းရှိနိုင်တယ်ဒါကြောင့်မရှိယုံကြည်မိသားစုများဒီကျော်ရီရဲ့တရားရဲ့ပါတကယ်ပဲခရစ်တော်ရဲ့တပည့်တော်နေတဲ့တက်လန်းခြင်းနဲ့ဆိုလို့ရှိရင်ဒီကျော်တို့ဒီကိုညင်းပယ်တတ်သောအတ္တတာအနေနဲ့ကျွန်တော်တို့တက်လန်းတတ်ဖို့ရတဲ့အင်တမအရေးကြီးပါတယ်ဒီရာကကျွန်တော်အားပေးခြင်းပါတယ်တနေ့တညနေနဲ့ဖြစ်သွားတဲ့အရာမဟုတ်တဲ့အတွက်ကြောင့်နေ့ရက်တိုင်းမှာကြီးထွားပွေရန်အတွက်ဘုရားရှင်ကိုတင်ဆုတောင်းပါကိုရောတားရဲ့တတာတွေမှာတမိရဲ့တတာတွေမှာကိုယ့်ကိုညင်းပယ်သောတတာတွေနဲ့တမိအသက်ရှင်ခြင်းနဲ့တားအသက်ရှင်ခြင်းနဲ့ဆိုရင်တင်ဆုတောင်းပါဘုရားကိုအားနဲ့ကိုယ့်ရဲ့အင်အားနဲ့အားထုတ်ပြီးတင်မကြိုးစားပါနဲ့ပြောင်းလဲလို့ရမှာမဟုတ်ပါဘူးကိုယ့်ကိုယ်လည်းတင်ညင်းနိုင်မှာမဟုတ်ပါဘူးဒါပေမဲ့ဘုရားရှင်ရဲ့မဆာခြင်းအားဖြစ်ဆိုလို့ရှိရင်တင်သည်ကိုယ့်ကိုညင်းပယ်နိုင်သောအသက်တာကိုတင်ရရှိမှာဖြစ်ပါတယ်နောက်တစ်ခုထပ်ပြီးပါတော့ရဆိုကိုယ့်လက်ဝါးကတိုင်ကိုနေ့တိုင်းထမ်းပြီးတော့မှငါနောက်တော့လာရမယ်ဟာလေလုယာဒီနေ့တပည့်တော်ဖြစ်ခြင်းအသက်တာကနံပါတ်၁ကိုယ့်ကိုညင်းရမယ်နံပါတ်၂ဘာလို့မဆိုရင်ကိုယ့်ရဲ့ကားတိုင်ကိုကိုယ့်လက်ဝါးကတိုင်ကိုနေ့တိုင်းထမ်းပြီးတော့မှခရစ်တော်နောက်ကိုလိုက်ခြင်းက
นี่ตะเป็ดတော့เนาะဖြစ်ချင်းရဲ့အဓိကကြတော့အနှစ်သာရအသွင်သဏ္ဍာန်ပဲဖြစ်ပါတယ်တကယ် new normal disciple เนาะအသွင်သစ်အဆင့်ဖြစ်တော့တပည့်တော်ရဲ့တကယ်မူရင်အရာကဘာလဲဆိုလို့ရှိရင်ဒီကျွန်တော်ဒီကိုယ့်ရဲ့လောဘကတိုင်ကိုနေ့တိုင်းထမ်းရခြင်းဖြစ်ပါတယ် hallelujah ဘာကိုဆိုလို့ရလဲကိုယ့်လောဘကတိုင်เนาะကျွန်တော်တစ်ခေါက်လည်းပြောဦးပါတယ်เนาะခရစ်တော်ကเนาะငါ့ရဲ့လောဘကတိုင်ကိုထမ်းပါလို့เนาะခရစ်တော်ရဲ့လောဘကတိုင်ကိုထမ်းခိုင်းတာမဟုတ်ဘူးเนาะခရစ်တော်ကသူနဲ့ဆက်ဆိုင်တဲ့လောကတိုင်းကို तू ထမ်းခဲ့ပြီးတော့မှเนาะသူပြေးရမယ့်လမ်းပေါ့เนาะ तू လှုပ်ဆောင်မယ့်အမှုရာကိုအားလုံးကိုလှုပ်ဆောင်ပြီးတော့မှသုံးရမြောက်တော့နေမှာရှင်မြန်ထမြောက်ပြီးတော့မှဒီနေ့လူသားတွေကိုရွေးနှုတ်ခဲ့ပြီခရစ်တော်ရဲ့လောကတိုင်းကိုကျွန်တော်တို့ကိုမထမ်းခိုင်းဘူးအာမင်เนาะဆိုလိုက်တဲ့ဘယ်ကဒီနေ့ကျွန်တော်တို့မလုံနိုင်တဲ့အရာကိုဘုရားရှင်ကျွန်တော်တို့ကိုအာနင်းနာတာမဟုတ်ဘူးကျွန်တော်တို့မတတ်နိုင်တဲ့အရာတွေကိုဘုရားရှင်အာနင်းနာတာမဟုတ်ဘူးเนาะဒီနေ့ဘုရားရှင်ကျွန်တော်တို့ကိုအာနင်းနာတဲ့အရာကကျွန်တော်တို့နဲ့ဆက်ဆိုင်သောအရာကျွန်တော်ရဲ့ကျွန်တော်အဖြစ်ကျွန်တော်တောင်းဝန်ယူနိုင်သောအရာကျွန်တော်တောင်းဝန်ခံနိုင်သောအရာဒီကျွန်တော်ကိုဖျားရှင်ပေးရသောလောဘကတိုင်းဖြစ်တယ်ဟာအာမင်ဒီလူတိုင်းမှာလောဘကတိုင်းရှိတယ်နေအာမင်ကျွန်တော်ပြောချင်တဲ့အရာကဒီလောဘကတိုင်းဆွဲကြိုးလေးတွေဒါမှမဟုတ်လောဘကတိုင်းအင်ဂျီပေါ့နော်အဲ့ဒါကိုဆိုလိုတာမဟုတ်ပါဘူးနော်ဒါဆိုရလဲနော်ဒါတော့မအားလို့ကျွန်တော်မပြောဘူးနော်ဒါအဲ့ဒီမှာအရေးကြီးတဲ့အရာကဒီကျွန်တော်ရဲ့အသက်တာထဲမှာဒီနေ့နော်ကိုယ်နဲ့ဆက်ဆိုင်တဲ့လောဘကတိုင်းလူတိုင်းမှာရှိတယ်အာမင်အဲ့ဒီအရာကိုသင်မမေ့ဖို့ရန်အတွက်ဖြစ်ပါတယ်လူတိုင်းလူတိုင်းမှာဒီသူတို့နဲ့ဆက်ဆိုင်တော့လောဘကတိုင်းရှိတယ်ကိုယ့်ရဲ့ဘာလို့မလဲကိုယ့်လောဘကတိုင်းကိုနေတိုင်းထမ်းရမယ်သူများလောဘကတိုင်းကိုလည်းသွားထမ်းမှုရတဲ့အတွက်မဟုတ်ဘူးเนาะဒါခါလည်းမကျွန်တော်ကသူများရဲ့လောဘကတိုင်းမှာသွားပြီးထမ်းမြောပါเนาะမဟုတ်ဘူးယနေ့တင့်အတွက်ဖျားရှင်ပြင်ဆင်တော့လောဘကတိုင်းရှိတယ်အဲ့ဒါကဘာလို့ဆိုလို့ရလဲဒီကျွန်တော်ရဲ့အတ္တတွေမှာဒီကျွန်တော်တို့ရွေးချယ်ရမယ့်အတ္တတာကျွန်တော်တို့ဒီဖျားရှင်ကျွန်တော်တို့ကိုပြန်ဆန်စေတော့ဘုရားရှင်အမှုပီးစည်းစေတော့အရာအဖရဲ့အလိုကိုဆောင်စေခြင်းကယနေ့ကျွန်တော်ရဲ့အတ္တထဲမှာကျွန်တော်တို့နေ့တိုင်းမှာရွေးချယ်ရမယ်ကိုယ့်ရဲ့လောဘကတိုင်းပဲဖြစ်ပါတယ်လောဘကတိုင်းဒီဘာကိုဆိုလို့လဲဆိုရှင်ယနေ့ကျွန်တော်ရဲ့အတ္တထဲမှာဒီတိုင်ကြီးတစ်ခုပေါ့နော်ဒါယူရကျွန်တော်မြင်မို့ရတာမဟုတ်ပါဘူးလောဘကတိုင်းဒီကျွန်တော်တို့ဒီဘာကိုဆိုလို့နေတယ်လဲဆိုရှင်ယထမ်းပြီးမှဒီတိုင်းပဲပေါ့နော်တိုင်ကြီးကိုထမ်းပြီးရှောက်သွားနေကိုရှောက်ပြီးရောနော်ဟိုသွားတည်သွားပေါ့နော်အဲ့ဒါကိုဆိုလို့မဟုတ်ပါဘူးလောဘကတိုင်ထမ်းခြင်းဆိုရရည်ကျွန်တော်ပြည့်အဲ့တရာတွေမှာဘာကိုလဲကျွန်တော်နားလဲရမယ်ဆိုချင်ကျွန်တော်တို့ဘုရားရှင်တင်ထားသောအမှုဝန်တင်ထားသောအမှုရာကိုကျွန်တော်တို့ဒီပြင်ဆင်ပြီးတော့မှရွေးချယ်ပြီးတော့မှလှုပ်ဆောင်နေသလိုတစ်ဖက်မှာလည်းပဲထိုလောဘကတိုင်ဒီဘာကိုဆိုလို့လဲဆိုလို့ရှိရင် crucify life hallelujah ဒီကျွန်တော်ရဲ့အဲ့တရာတွေမှာဒီနေ့ငါအခုပေါ့နော်ငါဆိုတဲ့အရာကအခုเนาะဂလာတိ1:20ကျွန်တော်ဖတ်သွားရအောင်ပေါ့เนาะငါဒီခရစ်တော်နဲ့အတူလောဘကတိုင်းမှာအသေးခံပြီးသို့တော်လည်းအသက်ရှင်သေး၏เนาะထို့သောဆိုတော့ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တော်မူ၏အဲ့ဒါကယေရှုရဲ့အသက်တော်ထဲမှာကျွန်တော်ဒီလောဘကတိုင်းကိုထမ်းပြီးတော့မှယနေ့နေ့တိုင်းမှာခရစ်တော်နောက်ကိုလိုက်တော့အသက်တာဖြစ်တယ်နေ့ရက်တိုင်းမှာယေရှုတို့ဒီဘာကိုနားလဲရမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အသက်တာထဲမှာလောဘကတိုင်းကိုကျွန်တော်ထမ်းရမယ်ဆိုရရရှိတယ်နေ့ရက်တိုင်းမှာယေရှုတို့ဒီယနေ့ခရစ်တော်၌ရှင်ဖို့တနည်းအားဖြင့်တနည်းအားဖြင့်ကျွန်တော်ရဲ့အသက်တာထဲမှာလောဘကတိုင်ဒီသူကတနေရာမှာ site ထူပွေတော့ဖြစ်တယ်လောဘကတိုင်ဒီတနေရာမှာ crucify လုပ်ပွေတော့ဖြစ်တယ်တနည်းအားဖြင့်ကားစင်တင်မှုရတဲ့အိမ်တမအရေးကြီးတယ်ဘာကိုဆိုလိုတာလဲဒီကျော်ရီရဲ့အသက်တာထဲမှာဖျားရှင်ကလေကျော်တို့ကတခါတည်းမှာဖျားရှင်ပြင်ဆင်ပေးတဲ့တကိုးပေါ့နော်သူရဲ့အောင်မြင်ခြင်းတွေအရင်တုန်းကတော့ဒီဆွဲလန်းခြင်းကိုကျော်တို့အောင်မြင်ခဲ့တယ်အရင်တုန်းကတော့ဒီ level ပေါ့နော်အရင်တုန်းကတော့ဒီဝိညာဉ်ရေးရနဲ့ပတ်သက်တဲ့ exam တွေကျော်တို့အောင်မြင်ခဲ့တယ်ဒါပေမဲ့ now level တခုကျော်တို့ရောက်တဲ့အခါမှာအဲ့ဒီဆွဲလန်းခြင်းအဲ့ဒီတက်မှတ်ခြင်းအဲ့ဒီအခြေအနေကျော်တို့မအောင်မြင်နိုင်တဲ့အခြေအနေမျိုးလေပြန်ပြီးတော့မှတွေ့ကြုံရနိုင်တယ်ဒါပေမဲ့ဒီမှာရှေ့ယုံကြည်သူမိသားစုကျွန်တော်အားပေးခြင်းတယ်ဖျားရှင်ပေးတော့ထိုအောင်မြင်ခြင်းတကိုးဒီယနေ့ယေဖျားရှင်ပေးရတော့ယနေ့အောင်မြင်ခြင်းတကိုးပေါ့နော်ဟာလေလုယာကျွန်တော်ဘာကိုပြောချင်လဲဆိုရင်အဲ့ဒီຢာကလေယနေ့အတွင်းထဲမှာယနေ့အောင်မြင်ခြင်းအာမင်အတွင်းထဲမှာအောင်မြင်ခြင်းယနေ့တင်အတွင်းထဲမှာတင်အောင်မြင်တတ်တယ်ဆိုလို့ရှိရင်တင်ဒီအပြည့်မှာပါအောင်မြင်တတ်တော်သူဖြစ်လာလိမ့်မယ်ဟာလေလုယာလောကမှာရှိတဲ့သူတွေအားလုံးကယနေ့နေအပြည့်မှာပဲအောင်မြင်ကြများကြတယ်ပေါ့နော်အတွင်းမှာအောင်မြင်တဲ့သူအင်တမနေပါပါတယ်အတွင်းမှာအောင်မြင်ဖို့ရအတွက်လဲဘာသာတရားတွေကိုကျွန်တော်လိုက်စားကြပါတယ်ဒါပေမဲ့ယနေ့လူဘယ်သူမှမအောင်မြင်ကြပါဘူးနော်ဒီနေ့တင့်ရဲ့အတွင်းထဲမှာတင့်တကယ်ပဲဒီနေ့ဆွဲလန်းတက်မှတ်ခြင်းတွေဒီတင့်ရဲ့အတွင်းကိုတင့်တကယ်အောင်မြင်ခြင်းနဲ့ဆိုလို့ရှိရင်ဒီနေ့ကျွန်တော်လောက်ရမယ့်အရာကကျွန်တော်တို့ကြင့်ကြံအားထုတ်ခြင်းဆိုတဲ့အရာကိုကျွန်တော်တို့ကgive up လုပ်ပြီးတော့မှကျွန်တော်တို့ကဘာလုပ်ရမယ့်ဆိုလို့ရှိရင်ထို့ဘုရားရှင်ရဲ့ဒီနေ့မဆာခြင်းဂျေစုတော်ကိုကျွန်တော်တို့ဒီမျော်လင့်နေဆိုလို့ရှိရင်ဒီကျွန်တော်ရဲ့အသက်တာကိုပြောင်းလဲစေတော့တကူတော်ကိုဘုရားရှင်ကနေ့ရက်တိုင်းမှာပေးထားပြီးဖြစ်တယ်။ဘာလို့ဆိုလို့ရလဲ။တင်းနေ့ရက်တိုင်းမှာဒီတင်းရဲ့ဆွဲလန်းတက်မှတ်ခြင်းတွေကိုကားစင်တင်နိုင်တော့တကူဘုရားရှင်တင်ကိုပေးထားပြီးဖြစ်တယ်။အာမင်။အဲဒါကြောင့်ဒီနေ့တင်းရက်တိုင်းမှာဒီနေ့
nga yin san ya de so lan dat ma chin di ni nga yin san ya de nga nga ma pyao lai nai ne a ya de te sin sa mi ye so lo shin ye di ni phaya shin tin ko pa ya de ga dai than de atat la ko tin twa bi tri ya ba di ni te ye atat la de ma tho ma tat nai ne a ya de tho te ye cha shong chin ni te ye shong ne chin ni te ye swan lan chin ni a long song ko te ni ye tai ma tin di ga dai ko than pyo ma khro na ko light daw tu phit de so lo shin ye tho a ya a long song ko a nai ya yu nai daw de ko tho swan lan tat ma che a long song ko ga sin tin pyo ma tho a ya a long song ko phe sha nai daw ye ni a swan de ko ko phaya shin ga tin ko be da bi bi phit de so ya ko ma she yong ji mi da su mya tin twet jong khan sa ma phit par de nam lo ye ni jori ye da de ma a ye ni ma she yong ji mi da su mya အကျဉ်းသူဒီမိမိအသက်ကိုကယ်ဆယ်ခြင်းကလို့ရှိထို့သူဒီအသက်ရှုပ်လိမ့်မယ်အကျဉ်းသူဒီငါကြောင့်အသက်ရှုံးကြီးထို့သူဒီမိမိအသက်ကိုကယ်ဆယ်လိမ့်မည်ဆိုရဲလုက္ခာခန်းကြီး၉အပိုင်ငယ်၂၄မှာပြောရတဲ့အတိုင်းပဲဒီဂျော်ရီအသက်တာတွေမှာတပည့်တော်ဖြစ်ခြင်းဆိုရဲအသက်တာကိုကျွန်တော်တို့ဒီလိုချင်သောစိတ်ဆန္ဒရှိပါတပည့်တော်ဖြစ်ခြင်းထဲမှာယနေ့ကျွန်တော်တို့ဒီတောပါကြီးထွားဖို့ရန်အတ
်သင်ဆွတ်တောင်းတဲ့အချိန်ခါမှာအာကျွန်တော်ဒီအားလေးကိုကျွန်တော်အားပေးခြင်းကျွန်တော် refocus ပေါ့နော် realignment ပြန်လုပ်ရအောင်အခုလိုမျိုးဒီလိုအခြေအနေမျိုးမှာကျွန်တော်တို့ဒီအချိန်ကာလကိုကျွန်တော်အကောင်းဆုံးရွေးနှုတ်ရအောင်အချိန်ကာလကိုကျွန်တော်အကောင်းဆုံးအသုံးချရအောင်ဒီနေ့တေဒီ2020မှာတင်ဒီတပည့်တော်ဖြစ်ချင်းဆိုရဲအသက်တာထဲမှာတင်တာ၍တိုးပွားကြီးထွားလာတဲ့ဆိုလို့ရှိရင်လေဒီတင်ရဲ့အသက်တာထဲမှာအာနောက်ဘောနော်ဒီတင်ရဲ့ကြီးထွားခြင်းပေါ့နော်အာသူများနဲ့မတူဆိုရဲရာကိုတင်တစ်ချိန်မှာတင်တွေ့လာမှာဖြစ်တယ်ယုံကြည်သူချင်းချင်းပဲအသင်းတော်ကိုတတ်တဲ့သူချင်းချင်းပဲနော်ဒီလိုလူပဲဟိုဘောနော်ဒီကြောင်းကိုတတ်ခဲ့တဲ့သူပဲဒီအလုံးမှာလောက်တဲ့သူပဲဒါပေမဲ့ကွဲပြားခြားနားသွားတဲ့အသက်တာကိုဖြစ်စေမယ့်အရာတစ်ခုရှိအားပါလို့ဆိုရင်တပည့်တော်ဖြစ်ခြင်းဖြစ်တယ်ဟာလေလုယာကျွန်တော်အထူးအခမ်းစားရတဲ့ဘုရားရှင်ကဒီ2020မှာ CMC အသင်းတော်ကိုဘုရားရှင်ခေါ်ရတဲ့ခေါ်ခြင်းတစ်ခုပေါ့နော်ဘုရားရှင်ကျွန်တော်တို့ကို focus လုပ်စေတဲ့ focus လုပ်စေမယ့်အရာတစ်ခုရှိတယ်အားပါလို့ဆိုရင်တပည့်တော်ဖြစ်စေခြင်းဖြစ်တယ်ဒါကျွန်တော်တို့အခုချိန်မှာတပည့်တော်ဖြစ်စေခြင်းကိုကျွန်တော်တို့ပို့ပြီးအာရုံစိုက်ရအောင်တပည့်တော်ဖြစ်ခြင်းဒီသင်တန်းတစ်ခုတက်တက်ပဲပေါ့နော်ကျွန်တော် training and equipment ပေါ့နော်ကျွန်တော် online ကနေသင်တန်းတွေကျွန်တော်ပေးပါလိမ့်မယ်အိမ်မှာမကောင်းပါဘူးနှုတ်ကပတ်တော့ကျွန်တော်တို့သင်ကြားပေးတဲ့အရာတွေတပည့်တော်ဖြစ်ကြီးထွားဖို့ရတဲ့အားပေးတဲ့အရာရှိပါတယ်ဒါပေမဲ့တပည့်တော်ဖြစ်ချင်းဆိုတဲ့အရာကိုသွားဖို့ရတဲ့ကျွန်တော်တို့ကမလိုအပ်တယ်လို့ဆိုရှင်ကျွန်တော်တို့ကိုကြီးရှုပြုစုပေးနေမဲ့သူတွေလိုအပ်ပါတယ်ကျွန်တော်တို့အာကျွန်တော်နေနဲ့လည်းဖျားရှင်တော်ကိုအထူးပဲနှိုးဆော်တယ်တပည့်တော်ဖြစ်ချင်းနဲ့သက်ဆိုင်တဲ့အရာကိုတာ၍ပြင်ဆင်ဖို့ပေါ့နော်ဟိုဒီ program တွေလောက်ပဲပြင်ဆင်ဖို့မဟုတ်ဘူး course တွေလောက်ပဲပြင်ဆင်ဖို့မဟုတ်ဘဲနဲ့ကျွန်တော်ရဲ့အသက်တာမှာလည်းကျွန်တော်ကိုယ်တိုင်လည်းပြင်ဆင်ဖို့လို့ဆိုလို့ကျွန်တော်တို့မိသားစုလိုက်ကလည်းကျွန်တော်တို့ကတပည့်တော်ဖြစ်ချင်းကိုကျွန်တော်ရဲ့မိသားစုထဲမှာကျွန်တော်ရဲ့နော်ဒါဟို chess ဆိုရဲဒီ building name မှာပဲရှိနေဖို့ရတာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ရဲ့မိသားစုတွေမှာကျွန်တော်တို့ရဲ့လုပ်ငန်းခွင်နယ်ပယ်တွေမှာအဲတပည့်တော်ဖြစ်ချင်းဆိုရဲရာကိုကျွန်တော်ဆက်လက်ပြီးတော့မှ design map နဲ့ပြုစုဖို့ရန်အတွက်အာကျွန်တော်တို့အင်တမလိုအပ်ပါတယ်အဲနယ်ပယ်တည်တည်မှာခရစ်တော်ရဲ့တပည့်တော်များဒီတာ၍တိုးပွားခြင်းအဖြစ်ဒီဖျားရှင်ရဲ့အမှုတပြုခြင်းကို2020မှာတာ၍တွေ့ဖို့ရန်အတွက်တွေ့ကြုံခံစားဝတ်တဲ့ကျွန်တော်အားပေးခြင်းပါတယ်ဒီ2020မှာအမှုတကိုသင်ခံစားခြင်းနဲ့မျက်နှာသာပေးခြင်းဒီနေ့လေအောင်အဖြစ်တင်ကစီးမျောခြင်းနဲ့ဆိုလို့ရှိရင်ဒီနေ့တင်ရဲ့အသက်တာထဲမှာတပည့်တော်ဖြစ်ချင်းဆိုတဲ့အသက်တာကိုပြန်လည်ပြီးမှ realignment လုပ်ပြီးမှကြီးထွားပွင့်ရတဲ့ဒီမှာရှေ့ယုံကြည်မိသားစုမှာကျွန်တော်အားပေးခြင်းပါတယ်ခဏတော့ကျွန်တော်အခုချိန်မှာဒီကစက္ကန့်အနိုင်ရအောင်အခုချိန်မှာကျွန်တော်တို့အချိန်ကိုအကောင်းဆုံးအသုံးချလျက်ဒီနေ့တင်ရဲ့အသက်တာထဲမှာယေရှုခရစ်တော်ကိုတင်ရဲ့မိမိရဲ့ကိတ္တမရှင်နဲ့အရှင်သခင်ဖြစ်ဒီနေ့ပေါ့နော်ယုံကြည်လက်ခံပွင့်ရတဲ့အတွက်တင်ရဲ့အသက်တာထဲမှာတင်ပြစနေတော့မြီးစမ်းနေတော့သူတွေရှိမှဆိုလို့ရှင်ကျွန်တော်အားပေးချင်ပါတယ်ဒီနေ့တင်ရဲ့တက်တာတွေမှာယေရှုဖျားကျွန်တော်ကျမကအပြစ်သားဖြစ်ပါတယ်ကိုရရဲ့အသွေးတော်ဖြစ်ရွေးနှုတ်ခြင်းအပြစ်ကျွန်တော်ကျမရဲ့အသက်တာတွေမှာဒီနေ့အသက်ရှင်သောဖျားကိုဒီနေ့တည်ကျွမ်းစေတဲ့ကိုရကိုယေရှုတင်နေအဲ့တို့ကြောင့်ဒီနေ့ကိုရကကျွန်တော်ကျမရဲ့အသက်တာတွေမှာအုပ်ဆိုးပါလမ်းပြပါကိုရရဲ့ဥဆောင်လမ်းပြခြင်းတိုင်းဒီနေ့သွားချင်ပါတယ်ဆိုရဲအသက်တာအပြည့်တင်းဒီဆူတောင်းခြင်းဆူတောင်းလို့ရတယ်လို့တစ်ဖက်မှာလည်းပဲဒီနေ့ကျွန်တော်ယုံကြည်သူဖြစ်ပြီးသားပေါ့နော်ကျွန်တော်တို့ခရစ်ယာန်ဖြစ်ပြီးသားဒီနေ့ဓမ္မမိတ်ဆွေများရှိရဆိုတော့ကျွန်တော်မေတ္တာရက်ခံခြင်းပါကျွန်တော်ရဲ့အသက်တာထဲမှာငကူမူရင်းသွားနေကြတိုင်းမီယိုဖလာသွားနေကြတိုင်းမှာကျွန်တော်တို့သွားနေတာမဟုတ်ဘဲနဲ့ဒီကျွန်တော်ရဲ့အသက်တာထဲမှာခရစ်တော်ရဲ့ the bed of sis sisနော်ဖြစ်တော့အတ္တတာအနေနဲ့ကျွန်တော်တို့တက်လှမ်းရအောင်ဒီနေ့တပည့်တော်ဖြစ်ခြင်းဆိုတဲ့အရာကိုကျွန်တော်တို့များများဝန်ခံရအောင်ငါဒီခရစ်တော်ရဲ့တပည့်တော်ဖြစ်တယ်ငါကနော်ခရစ်တော်ရဲ့တပည့်တော်ဖြစ်တယ်ငါ့ကိုဘုရားရှင်ကခရစ်တော်ရဲ့တပည့်တော်ဖြစ်ဖို့ရန်အတွက်ခေါ်ထားတယ်ခရစ်တော်ရဲ့တပည့်ဖြစ်ခြင်းဆိုတဲ့အရာထဲမှာဆက်ပြီးကြီးထွားဖို့ဘုရားရှင်ငါ့ကိုခေါ်ထားတယ်ဆိုတဲ့အရာကိုကျွန်တော်တို့ပြန်လည်ပြီးမှသုံးသပ်ပြီးမှအေကျွန်တော်ရဲ့အတ္တတာများကိုတဖန်ပြန်လည်ပြီးမှပြန်လည်ပြီးဆက်ကအနံ့ရအောင်ဒီနေ့
ခရစ်တော်ရဲ့တပည့်တော်တယောက်အနေနဲ့ဒီကျွန်တော်တို့အသက်မရှင်ခဲ့တဲ့အချိန်ခါတွေရှိမယ်ဆိုရင်လည်းအဲ့ဒီအရာတွေကိုကျွန်တော်တို့ဝန်ချတောင်းပန်ပြီးတော့မှဘုရားရှင်ရဲ့အပြစ်လွတ်ခြင်းဘုရားရှင်ရဲ့နှစ်သိမ့်အားပေးခြင်းဘုရားရှင်ရဲ့လက်ခံတော်မျက်မှောက်တော်တွေမှာကျွန်တော်တို့အတူတကွတိုးဝင်ပြီးတော့မှဆက်လက်ပြီးတော့မှကျွန်တော်တို့ဘုရားရှင်ကောင်းမြတ်ခြင်းအကြောင်းအရာကိုတွေ့ကြုံခံစားဖို့ရန်အတွက်ဖြစ်ပါတယ်။ဖာဘုရားရှင်ကိုတော့ကိုယေရှုတင်နေဒီနေ့တာမီရဲ့အသက်တာထဲမှာကိုရဲ့ကောင်းမြတ်ခြင်းကိုတွေ့ကြုံခံစားရလဲဒီကိုတော့ဒီနေ့တာမီရဲ့ကဲတင်ပါရှင်ဖြစ်ဦးတာမကဘဲနဲ့အရှင်သခင်ဖြစ်ကြောင်းကိုဒီတာမီရဲ့အသက်တာထဲမှာဝန်ခံအံ့နေတယ်လို့ဒီနေ့မရှိကြည့်ရှုနေကြတော့ online မှာကြည့်ရှုနေတာဓမ္မမိတ်ဆွေများရဲ့အသက်တာထဲမှာလည်းဒီနေ့မိမိရဲ့အသက်တာကိုအသက်ရှင်တော်ခြင်းများဖြစ်ပူဇော်ဆက်ကအံ့နေခြင်းအဖြစ်ဒီနေ့မိမိရဲ့အသက်တာထဲမှာအသွင်သစ်အစင်ဖြစ်တော့တပည့်တော်ဖြစ်ချင်းဆိုတဲ့အတ္တရဲမှာတာယူတိုးပွားရင့်ကျက်စီပါမကြောင်းယေရှုနာမဖြင့်ကောင်းချီးပေးပါရစေ။အာယနေ့ကျမ်းနာတော်နှုတ်ကပတော်အဖြစ်မိမိရဲ့အတ္တရဲမှာမိကိုမိမိညင်းပယ်ပြီးတော့မှအသက်ရှင်တော်သူများဖြစ်စီပါ။သူများမကမိမိရဲ့လဝါကတိုင်းကိုယနေ့နေ့တိုင်းမှာထမ်းပြီးတော့မှကိုရောနာကိုလိုက်ရဲတော်သူများကိုရောနာကိုလိုက်နေတော်သူများဖြစ်စေဖို့ရန်အတွက်တရှင်တော်ဝင်တော်ဘုရားအစမြဲပြုစုပါမည်အကြောင်းယေရှုခရစ်တော်၏မြတ်သောနာမှာအမိပြုလက်ဒီတာမီတို့မရှိယုံကြည်မိသားစုများ၏အသက်တာများကိုစက္ကန့်အနှံလျက်ဆုတောင်းကောင်းချီးပေးပါထာဝရဘုရားသခင်အာမင်ဟုတ်ကဲ့ပါယေရှုမိသားစုများဒီနေ့တည့်ရက်အသက်တာတွေမှာဒီနေ့သတင်းစကားကိုသင်ကြားပြီဆိုလို့ရှိရင်ဒီကျွန်တော်နေတဲ့မှာရှေ့ယုံကြည်မိသားစုများကျွန်တော်အားပေးခြင်းပါတယ်ဒီနေ့ခရစ်တော်ရဲ့တပည့်တော်ချစ်ဖို့ရန်အတွက်ယနေ့သင်ရင်းရင်းစွာနဲ့ခြေလှမ်းလှမ်းမှာအသက်ရှင်မှာဒီကျွန်တော်တို့ဖြစ်ရမယ်ကျွန်တော်တို့ဖြစ်ချင်းနေတဲ့တခုကပါလဲဆိုလို့ရှိရင်ခရစ်တော်ရဲ့တပည့်တော်ဖြစ်ခြင်းဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒီဘာသာရေးပေါ့နော် religion ပေါ့နော် religion ဆိုတဲ့အရာတွေမှာကျွန်တော်တို့တွားပွင့်ရတာမဟုတ်ပါဘူး religion ကတော့ဘာသာတရားကတော့ယင်ကျွန်တော်တို့ကိုနော်လောကတိုင်းရဲ့အနီးနားဝန်းကျင်မှာပေါ့နော်ဟိုရှိနေစီပြီးတော့မှတပည့်တော်ဖြစ်ခြင်းကကျွန်တော်တို့ကိုနော်လဝါကတိုင်းပေါ်တက်စီပါတယ်ဘာကိုဆိုလိုတာလဲဒီနေ့ငါဆိုတဲ့ကျွန်တော်ရဲ့ဇာတိကိုနေ့ရက်တိုင်းမှာသိစေသောတကူကိုဘုရားရှင်ကကျွန်တော်တို့ကိုနေ့ရက်တိုင်းမှာပေးထားပြီဖြစ်တယ်အဲ့တို့ကြောင့်ဒီနေ့ကိုလဝါကတိုင်းကိုထမ်းဖို့ရန်အတွက်ဒီနေ့ခရစ်တော်နောက်ကိုလိုက်ဖို့ရန်အတွက်လိုအပ်သောတကူတော်လိုအပ်သောအင်အားကိုလည်းဘုရားရှင်ကသူ့ရဲ့မျက်မှောက်တော်မှာကျွန်တော်တို့ကိုပြင်ဆင်ထားပြီးသားဖြစ်ပါတယ်ဒါမှမဟုတ်ဒီနေ့ဒီချိန်မှာကျွန်တော်တို့ဒီလိုခေတ်အချိန်ခါမျိုးမှာကျွန်တော်တို့ဒီဘယ်နေရာဘယ်နယ်ပယ်မှာပဲရှိနေပါစေတင်ဘယ် professional နယ်ပယ်မှာပဲတင်လှုပ်ဆောင်နေပါစေခရစ်တော်ရဲ့တပည့်တော်ဖြစ်ခြင်းကိုကျွန်တော်ဆက်လက်ပြီးတော့မှတန်ဖိုးထားရအောင်ခရစ်တော်ရဲ့တပည့်တော်ဖြစ်ခြင်းဆိုတဲ့အရာမှာကြီးထွားဖို့ရတဲ့နေ့ရက်တိုင်းမှာတန်ဖိုးရှိသောရွေးချယ်မှုများကိုပြုလုပ်ကြရအောင်ဆုံးဖြတ်ချက်များကိုပြုလုပ်ကြရအောင်လို့ CMC မိသားစုများနဲ့ online မှာကြည့်ရှုနေကြဓမ္မမိတ်ဆွေမိသားစုများကိုတိုက်တွန်းခေါ်အပ်ပေးခြင်းပါတယ်ဒီနေ့နောက်ကဘတော်အပြောက်ဆိုင်မှာဖျားရှင်ကောင်းကြီးတို့ရှိပါစေ